ဝင်စွာကိုကအမျက်ဆုံးလဲရမယ်ဟုတ်တယ်လို့အချက်နဲ့လူဝင်စနာတွေလည်းဖြည့်စီရမယ်ဖြည့်စီနိုင်ရမယ်ပေါ့เนาะအဥမာကျွန်တော်တို့စာအုပ်လုပ်ငန်းဆိုကျွန်တော်စာအုပ်လုပ်ငန်းနဲ့ပဲကျွန်တော်ဥမာပေးပါမယ်ကျွန်တော်တို့ကတော့လေအဲ့တော့ကျွန်တော်စာအုပ်လုပ်ငန်းမှာအမျက်ဆုံးရရလာတော့ဒီစာအုပ်တို့ရောင်းရင်အမျက်ဆုံးရရပြီးရာကအရေးကြီးဆုံးကကိုယ့်ရဲ့ထောက်တယ်ကကုလိုဂျနာဖြစ်
ကောင်းတယ်အဲ့ဒါဘာခေါ်လဲဆိုတော့ဟိုဟာပေါ့ after sale ပေါ့နော်ရောင်းပြီးသွားရင်တော့မှကိုယ့်လုပ်ကမပြီးသေးဘူးကိုယ့်ဟို customer နဲ့ထပ်တွေ့ဖို့လိုတယ်အာဝယ်သွားတဲ့စောက်လေးအဆင်ပြေသလားဟလာတခြားပါများထပ်လို့ခြင်းတယ်ကိုကဟို customer နဲ့တွေ့တဲ့ခါမှာကိုကဒီရောင်းဖို့တက်တက်မဟုတ်ဘဲနဲ့ကိုကမိတ်ဆွေတယောက်ကိုအကြံပေးတဲ့ပုံစံမျိုးနဲ့ကြီးကပ်နိုင်တယ်ဆိုရင်ရောင်းအောင်မင်းနဲ့လုပ်ရတာဖြစ်ပါလိမ့်မယ်เนาะအဲ့တော့ပြောတာဆိုတာစားကိုကကိုကမိတ်ဆွေတယောက်ကိုကောင်းလဲကောင်းတယ်ဒီစားတော့မကောင်းလဲမကောင်းဘူးပေါ့เนาะကိုကဒီ honest ဖြစ်ဖို့လိုတယ်ပေါ့เนาะ honest ဖြစ်နေကိုကလုပ်နိုင်မယ်ဆိုလို့ရှိရင်ဒီဟာကရေရှည်ဒီတန်းအောင်မြင်မယ်လုပ်ငန်းလေးဖြစ်ပါလိမ့်မယ်တဲ့เนาะဒါလေးကိုဟိုအမှတ်ရစေချင်ပါတယ်เนาะအဲ့တော့ဒီမှာတက်လာတဲ့အထက်မှာလေဟိုအများကြီးပဲလုပ်ငန်းတွေလုပ်နေရရှိကြတယ်ပေါ့เนาะအဲ့တော့ဒီ service industry မှာလုပ်နေရရှိတယ်အဲ့တော့ service industry ဆိုရင်အရင်အရေးကြီးတယ်ပေါ့နော်မှသူရှင်နေပေးတယ်ကိုယ်ကလေးတွေတက်လာမတက်လာကိုယ်အများနဲ့ပြန်ဆက်ဆက်ဆက်ဖို့လိုမယ်ဟဲ့တယ်မလားနော်ဒါဒီဒါကတော့ test service လုပ်ခြင်းလည်းရတယ်မိဘတွေပြန်ပေးခြင်းလည်းရတယ်ပေါ့နော် after sale အထိကိုကိုယ်ကကိုယ့်ရဲ့ service ကရှိနေရမယ်ပေါ့နော်ဒါလေးကိုပြောတာပါအောက်မုံနဲ့စီးပွားရေးကြံ့ကြံ့အဲ့တော့စီးပွားရေးကြံ့ကြံ့ရရှိဖို့အတွက်ထက်တင်စဉ်းစားရမယ့်ချက်ကဒီ၄ချက်ပါပဲဒီကတော့နော်နံပါတ်၁ကဒီဖောက်တဲ့ဆန္ဒကျွမ်းကျင်ရမယ်ကိုကလည်းကျွမ်းကျင်ရမယ်နော်ကျွမ်းကျင်ရမယ်ဘသူ့ကိုရောင်းဘယ်လိုရောင်းနော်ဒါကဟိုသူကဂါထာလေးပုံစံမျိုးလုပ်ထားတာပေါ့နော်ဒီကတော့ဟိုပါပေါ့ဟောက်တဲ့ဆန္ဒကျွမ်းကျင်ရမယ်ဘသူ့ကိုရောင်းဘယ်လိုရောင်းနော်ဟောက်တဲ့ဆန္ဒဆိုတာရှင်းပါလေဒါက customer ရဲ့ဟို request customer ရဲ့ demand ပေါ့နော်ဘာလိုအပ်နေတလဲဒါအောင်အမြင့်လေးလာနေဖို့လိုတယ် customer လိုအပ်တာနဲ့ကိုပေးတာနဲ့မီးဖြစ်ဖို့လိုတယ်ပေါ့နော်ဟို matching ဖြစ်ဖို့လိုတယ်ပေါ့နော်အဲ့တော့သူရဲ့ product ဆန္ဒပြီးတော့ကိုကကြွန့်ကျင်ရမယ်ဒီပစ္စည်းရဖို့အတွက်ကိုလိုဘယ်လိုလိုက်ရှာရမလဲဘယ်သူဆရာနေယူရမလဲဘယ်သူဆရာနေမှားရမလဲဒါကြွန့်ကျင်ရမယ်ဈေးတက်တာဆိုဘယ်လိုနေရနိုင်မလဲဒါမျိုးတွေပေါ့နော်ကြွန့်ကျင်ရမယ်ဘသူကိုရောင်းမယ်အဲခုနကကို customer ဘသူ customer ပြင်တခြားဘသူတွေရောင်းလို့ရအောင်မလဲဘယ်လိုရောင်းမလဲဟောဘသူဆိုတာတော့ who ပေါ့နော်ပြီးတော့ဘယ်လိုရောင်းမလဲဆိုတာတော့ဟောဘယ်လိုရောင်းမလဲအဲ့ဒါအခုခေတ်မှာဟိုရောင်းလို့ရတဲ့နည်းလမ်းတွေအများကြီးပေါ်လာပြီ။ဒီတော့ကတော့ကျွန်တော်တို့ကစောက်လေးရောက်လာပြီဆိုရင်စောက်တွေကိုကျွန်တော်တို့ customer တို့ပြရတာပေါ့ဟုတ်တယ်လား။အခုဆိုလို့ရှိရင်ကျွန်တော်တို့က online သွားလို့ရပြီ။ Facebook မှာ live sales လုပ်လို့ရပြီ။နော်။ဒါမျိုးတွေကျွန်တော်လုပ်လို့ရတာအများကြီးရှိလာပါတယ်။ဟောအဲ့တော့ကိုယ့်ရဲ့ဟိုဈေးကွက်ကိုအများကြီးဟိုဖြန့်ကျက်လို့ရသွားပါပြီ။နော်။အဲ့တော့ကျွန်တော်ခုနပြောသလိုဆိုကျွန်တော်လုပ်ငန်းစတော့ကဝန်ထမ်း၄ယောက်စခဲ့တယ်။အခုဆိုလို့ရှိရင်တို့80လောက်ရှိပါတယ်။ Help Center မှာပေါ့နော်။ဒီဘီဒီဒီနဲ့ချက်ချက်သွားရဲပေါ့เนาะဒီမျိုးချက်ချက်သွားလို့ရပါတယ်เนาะအဲ့တော့အခုတိရှင်းပါလားမေးကြတာများရှိပါသလားအခုတိရှင်းတာရှိမေးပါเนาะကျွန်တော်ရှင်းပါတယ်ရပ်ပြီးတော့မေးလို့ရပါတယ်ဟုတ်ပါဘူးရှင်းပါတယ်ဟုတ်ကဲ့ပါအဲ့တော့စီးပွားရေးအကြံဉာဏ်ရရှိဖို့အတွက်ထရင်းစတာမှာဖောက်ကယ်စန္ဒကြွန့်ကျင်ရမယ်ဘသူ့ကိုရောင်းဘယ်လိုရောင်းเนาะအဲ့ဒါလေးကိုမှတ်ထားပြီးပါเนาะဒါမှသာလေကို business idea တွေရဖို့အတွက်ကဒီဟာတွေဒီဟာလေးတွေကိုထက်တင်စဉ်းစားဖြစ်ပါတယ်เนาะအဲ့တော့ကြည့်အောင်ဒီစီးပွားရေးကြံ့ကြံ့ဖို့တက်လာမှာဆိုစီးပွားဖောက်တယ်ရေလိုအပ်ချက်ကိုဘယ်လိုသိမလဲเนาะကိုယ့်ရဲ့ customer ဘာတွေလိုအပ်နေတလေဆိုတော့ကိုဘယ်လိုသိမလဲကိုကတော့နှက်နှက်ဆက်ဆက်ဟိုဟာတွားဝင် track တတ်ဖို့လိုတယ်ဘာကိုရရရမှာပဲဖြစ်ဖြစ်ပေါ့เนาะကိုယ့်ရဲ့ဒီရက်ကြီးမှာပဲဖြစ်ဖြစ်ဟိုနှက်နှက်ချွတ်ချွတ်တွားမေးဖို့လိုတယ်ဒီကိုကလည်းအမြဲတမ်းဆက်စုတတ်တဲ့ curiosity mind ပေါ့เนาะသူတို့ခေါ်တာတော့ဆက်စုတတ်တဲ့ mind ရှိဖို့လိုတယ်ကိုကအဒီမှာစဉ်းစားလိုက်ရင်ဟာဒီမှာဘာလိုအပ်နေတယ်လဲလိုအပ်နေရဲ့ဟာကိုဥပမာကျွန်တော် example လေးတစ်ခုပြောပါမယ်ကျွန်တော်မြန်မာနိုင်ငံက2017ဟာဒီဟိုဘောပထမဒီ democratic အစိုးရဖွဲ့လာပြီဆိုတော့နိုင်ငံတကာဖွဲ့စည်းတွေအများကြီးဝင်လာကြတယ်တော့မပြီးဘူးအများကြီးဝင်လာကြတော့သူကဘာဖြစ်လဲဆိုတော့ကျွန်တော်တို့เนี่ยတွေ့တဲ့နိုင်ငံတကာဖွဲ့တွေတော်များများဘာလဲဆိုတော့သူတို့ပြန်ဘာသာပြန်မဲ့လုပ်ငန်းမရှိဘူးဖြစ်နေဘာသာပြန် officially ဒီအကြီးအကျယ်ဘာသာပြန်တဲ့ဟာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကချက်ချင်းပဲ idea ရလိုက်တယ်ဟုတ်ပြီငါတို့ transition company တကူကိုထောင်းလိုက်ကောင်းမယ်ဆိုပြီးတော့မြန်မာ transition company ဆိုကျွန်တော်ထောင်းလိုက်တယ်ထောင်းလိုက်ပြီးတော့ကျွန်တော်တို့ဒီအဖွဲ့ကြီးအဲ့အဖွဲ့ကြီးတွေပေါ့မဟုတ် World Bank တို့ဒီ IMF တို့လိုလားမျိုးတွေနော်ဒီဟိုအကြီးတွေပေါ့နော်သူတို့ဆီကနေဘာသာပြန်တဲ့ဟာအားလုံးကျွန်တော်ကတာဝန်ယူလုပ်ပေးတယ်ကိုကဘာလုပ်ရလဲဆိုတော့ကိုကဒီ marketing အတွက်ကတော့ဒါ website တခုလုပ်တယ်တခြား
ကိုဘာသာပြန်လဲဘာသာပြန်ဆရာလေးကိုကမွေးရတာပေါ့နော်ပြီးပြီးတော့ကုတ်တယ်ဆိုရင်ဦးစားပေးပြီးပြန်ပေးဖို့သူတို့လည်းဟိုနှုတ်ဟိုနှုတ်ကားလည်းပို့ပြီးတော့ပေးတယ်တခြားဟာလည်းပေါ့နော်ဟိုကဟိုဦးစားပေးပြီးပြန်ပေးဖို့ပေါ့နော်အဲ့လိုလုပ်လိုက်တဲ့ခါကျတော့ကျွန်တော်ကုမ္ပဏီကမြန်မာ translation ကုမ္ပဏီကတနည်းအတွက်မှာကျွန်တော် revenue တော်တော်များများရောက်အဲ့ဒါကအခုတည်းကကျွန်တော်စာပြီး branding အ branding ပါတယ်ပေါ့နော်ဆိုတော့အဲ့တော့အများနဲ့ဒီ customer ရဲ့လိုအပ်ချက်ပေါ့ဆိုတော့အချိန်ခါလိုက်လည်းပြောင်းနိုင်တယ်အော်သူသူရဲ့ demand ကအကြကြလဲဒီ opportunity တခုဆိုတာကအမြဲကြီးရအောင်မဟုတ်ဘူးတခါတလေကြရရင်ပေါ်လာတဲ့အချိန်မှာကိုကတော်တော်လက်လက်တော့တတ်ဖို့လိုတယ်ပေါ့နော်ဆိုလိုချင်တာနော်လေးလေးမြန်မြန်ဟို decision လည်းမြန်မြန်ချဖို့လိုတယ်ဆိုတော့အဲ့ဒါမျိုးတွေကျွန်တော်လုပ်ဖို့လိုတယ်နော်အခုတော့အခု let law ဆိုရင်ကျွန်တော်တို့ဟို rainbow လုံခဲ့တဲ့တစ်နှစ်လောက်ကကျွန်တော်တို့စပြီးတော့လုပ်တာပါဆို covid ကာလလည်းဖြစ်နေတဲ့ကြောင့်မလို့ကလေးတွေကအိမ်မှာနေရင်းနဲ့အင်္ဂလိပ်စာသင်ကျင်ကြတယ်အင်္ဂလိပ်စာသင်ကြရတာဟာကျွန်တော်တွေ့ရတယ်တွေ့တဲ့ခါကျတော့ကျွန်တော်တို့ဒီနိုင်ငံတကာထုတ်ထားတဲ့ Cambridge ချက်ထုတ်ထားတဲ့အဲဘောဒီ Get ဆိုတဲ့ဒီ mobile app လေးကိုကျွန်တော်တို့မြန်မာနိုင်ငံအတွက်တူဦးဒီကိုလည်းယူလိုက်ပြီးတော့အဲ့ဒါကိုကျွန်တော်တို့ကမပြောင်းရောင်းနေအဲ့ဒါကဒီအင်္ဂလိပ်စာကို online နဲ့တင်တာဗော mobile app လေးကနေတင်တဲ့ဟာသိကောင်းပါလေဆိုတော့အဲ့ဒါလေးကိုလည်းကျွန်တော်တို့လုပ်တယ်အဲ့ဒါလေးတွေကတော့ဟို COVID ကြောင့်ဗောကျွန်တော်လုပ်ဖြစ်သွားတာဗောနော်ဘာကြောင့်ဆိုတော့ဒီအချိန်ကိုကိုကဒီ opportunity ကိုအမိရနီးတတ်ဖို့လိုတယ်ဗောနော်အဲ့တော့ပေါက်တဲ့ရဲ့ဆန္ဒဘယ်လိုမျိုးတွေရှိကြလဲဟာဒီမေဆိုရင်စဉ်းစားရဲចောင်းပုံပွေចောင်းကားလိုနေတယ်เนาะနောက်ပြီးတော့ကုန်ကျန်းတစ်သုံးနေရှိတယ်အဲ့ဒါကိုသူကပပူးတစ်ပိုင်းလှုပ်ချင်တယ်လှုပ်လို့ရမယ်เนาะခုသူကလည်းကြွန့်ကျင်တယ်ဆိုရင်လှုပ်လို့ရတယ်ပေါ့เนาะတင်းစီဝိုင်းကြံ့ကြံ့နေတင်းတိပိတာကုန်ပစ္စည်းနဲ့ကြွန့်ကျင်ပိုင်ဆိုင်မှုဝန်ဆောင်မှုကိုအခြေခံတဲ့နေကိုကတိပိတာကုန်ပစ္စည်းတိပိတာဝန်ဆောင်မှုပေါ့เนาะဒါကိုကိုကကြွန့်ကျင်ပိုင်ဆိုင်တဲ့ဝန်ဆောင်မှုကိုကိုအခြေခံတဲ့နေကိုရဲ့ negotiation တစ်ပိုင်းပေါ့เนาะနောက်ကိုကလည်းကိုကဘာတတ်တယ်လဲပေါ့ဆိုလိုချင်တာကွာဘာတတ်တယ်လဲကိုဒီဘယ်ပစ္စည်းကိုနော်ကိုရဲ့ကိုရဲ့ knowledge ကဘာရှိတယ်လဲပေါ့အဲ့ဒီပုံကခြေခံပြီးတော့စဉ်းစားနေပါလေတဲ့နော်အကုန်ပစ္စည်းဆိုတာဘာလဲကွန်ပစ္စည်းဆိုတာနော်စားတော့ကွန်ပစ္စည်းတွေဖြစ်နိုင်တယ်ဝတ်ထည်တို့ဘာလို့ဖြစ်နိုင်တယ်အကရိယာတစားပလာတွေဖြစ်နိုင်တယ်ဒါကွန်ပစ္စည်းခေါ်တာပေါ့နော်ဝန်ဆောင်မှုဆိုတာဘာလဲကိုကဒါကတော့ service industry ဖြစ်သွားပြီလားအသေးစားကြမယ်ဒါတရားရောင်းတာဝန်ဆောင်မှုခမင်းဆိုင်တို့အလားပြည်ဆိုင်တို့ဒါအတားဝန်ဆောင်မှုလုပ်တဲ့လုပ်ငန်းတွေဖြစ်သွားပြီเนาะဆိုက်ကယ်ပြင်နေဆိုတာဝန်ဆောင်မှုလုပ်တာဖြစ်သွားပြီเนาะဟာဒါထုတ်လို့ရတုံးမှာမဟုတ်တော့ဘူးဟာဝန်ဆောင်မှုလုပ်တာဖြစ်သွားပြီပေါ့เนาะဆိုတော့ຢာတွေကဟို trading မဟုတ်ဘူးခုနပြောတာကတော့ trading ပေါ့เนาะຢာတော့ဖောက်တယ်မျိုးစားဖောက်တယ်တွေကဘလို customer မျိုးကိုကတာဂက်ထားမလဲဟဲ့လားကျွန်တော်တို့ဆိုလို့ရှိရင်ဒီ retail ဘက်မှာဆိုလို့ရှိရင်ဟဲ့လားမဟုတ်ကျွန်တော်တို့ခေါ်တာတော့ဒီK12 ပေါ့เนาะ K12 ဆိုတာတော့ KG ကနေ grade 12 ठी ကလေးတွေတော့ one sector ပေါ့အဲ့တော့အဲ့လို sector အတွက်ကလေးတွေကဘာတွေဖတ်နိုင်တယ်လေဘာတွေကြိုက်တယ်လေနောက်ပြီးတော့ဒီဘက်ဒီ university level တွေပေါ့ university level တွေကြာဘယ်လိုစာအုပ်မျိုးတွေရှိမလဲဒါမျိုးတွေကိုကတိတက်အတ်မှတ်ထားလို့ရပေါ့နော်နောက်ပြီးတော့ဒီနေရာမျိုး specific ဖြစ်တဲ့ဟာမျိုးဟောဒီ main ကလေးတွေဖတ်တဲ့စာအုပ်မျိုးလားယောက်ျားလေးဖတ်တဲ့စာအုပ်မျိုးလားယောက်ျားလေးဖတ်တဲ့စာအုပ်မျိုးလားဒါမျိုးလေးတွေကိုကခွဲလို့ရတယ်ပေါ့နော်နောက်ပြီးတော့ကိုကဟို market sector ကိုကပြန်ခွဲထားလို့ရတယ်အဲ့ဒါအတွက်ကိုတိတက် marketing လုပ်လို့ရတယ်ရအောင်နော်အဲ့တော့ပေါက်တဲ့အမျိုးအစားကိုပြန်ခွဲတာပေါ့နော်အပြော့ဟုတ်တယ်မျိုးစားရှိမယ်ဘလို့ရောင်းမလဲဘလို့ရောင်းမလဲဆိုတဲ့ဟာတော့အခုခင်မှာအတော့အရင်တို့အခုဆိုလို့ရှိရင်ကျွန်တော်ရန်ကုန်မှာဆိုလို့ရှိရင်တော့ဒီ online ရောင်းတာတွေကအရင်ခက်စားလာတယ်ပေါ့နော် live sales တွေလုပ်ကြတယ် online အဲ့တော့ဟို mobile banking တွေကလည်းအရှင်တွေပြေးလာကြတယ်ဟာ KP တို့ wave တို့ပေါ့နော်ပြေးလိုက်မပြေးလိုက်ပေါ့လေအခုတော့လည်းအခုတော့ကျွန်တော်တို့ကလက်ခံပါတယ်เนาะအဲ့ဒါဆိုရင်အိမ်ရောက်ပို့စနစ်နဲ့ကျွန်တော်လုပ်တယ်အိမ်ဆိုင်လေးဖွင့်မလားเนาะအဲ့တော့ဘလို့ရောင်းမယ်ဆိုတဲ့ညမှာကိုက website ကရောင်းမယ် Facebook page transform ရောင်းမယ်အရန်ကိုတက်တာပါတယ် Facebook page လောက်ချင်းအပြင်အရန်ကိုဖက်သက်တာနဲ့လုပ်လို့ရတယ်ဒါဒီ Cambridge မြန်မာဆိုတာကျွန်တော်ခုနပြောတဲ့ app လေးပါပဲအဲ့ဒါလေးကိုလည်းကျွန်တော်ဒီမှာဟိုဒီပေါ့ဒါ level လေးတွေရှိတယ်သူ level နဲ့သူဟိုဟိုရင်းပြီးရတယ် KB set လို့ပြောလို့ဆိုရင်သူဝန်ထမ်းနေပြောကိုအကုန်လုံးကိုသူရောင်းနေတာရှိတယ်သူတင်ပေးနေတာရှိတယ်ပေါ့နော်အေးရောင်း post နေတယ်အဲ့တော့ဘလို့ရောင်းမလဲဆိုတာလေးအားထောင်ပြတော့နော်အဲ့တော့ID ရလက်တတ်ထားဖို့လိုတယ်။ Facebook ကနေ Facebook ကတော့အခုခေတ်ကအရင် popular ဖြစ်တော့လी Facebook ကိုသုံးသင့်ပါတယ်ဆိုတာလေးပြောချင်ပါတယ်။နော်ဒါကကျွန်တော်မြန်မာ book center ဒီ website ရှိတယ် website ကနေမှာလို့လည်းရတယ် Facebook ကနေပြီးတော့ပြောလို့လည်းရပါတယ်နော်အဲ့တော့ဒီမှာအရေးကြီးတဲ့အချက်ကဒီအခန်းတိတ်မှာအရေးကြီးတဲ့ဒီ business idea တွေပေါ့နော်စီစဉ်နေရအစ်ပြောင်းလဲနေတယ်နော်ဒီရဥပမာဆိုရင်ပေါက်တယ်ရဲ့လိုအပ်ချက်တွေလိုဝင်ဆန္ဒတွေကလည်းအမြဲပြောင်းလဲနေတယ်ဈေးနှုန်းတွေလည်းအမြဲပြောင်းလဲနေတယ်ကိုယ့်ရဲ့ costing တွေကလည်းပြောင်းလဲနေတယ်ဝန်ဆောင်မှုကလည်းပြောင်းလဲတဲ့အချိန်နဲ့အတွက်ပြောင်းလဲတဲ့နေလိုအပ်ချက်တွေကလည်းအမြဲပြောင်းလဲနေတယ်နော်ထုတ်ကုန်တွေကလည်းပြောင်းလဲဥပမာဆိုလို့ရှိရင် covid မရှိခင်က covid ဖြစ်ပြီးကာလတော့ပြောပွားလာတယ် covid ဖြစ်ပြီးကာလမှာကျွန်တော်တို့
ီလိုရင်းစနတွေကလူတွေကပြင်မထွက်ချင်တော့အိမ်ကနေပဲလမ်းမှာတော့တယ် online ကိုပါတယ်အဲ့တော့ကိုယ့်အချင်း online ကို shift လုပ်နိုင်ဖို့အရေးကြီးတယ်ကိုယ့် business ကိုပေါ့နော်အော် online ပေါ်မှာ target တက်ပြီး live sales လုပ်နိုင်မလားအချင်းလုပ်ဖို့လုပ်တတ်ဖို့လိုတယ်အဲ့တော့ဒီဟာကိုကိုကအဲ့ဒီလိုကြောင်းလဲမှုမှာ live နိုင်တယ်ဆိုလို့ရှိရင်နော်ကြောင်းလဲမှုမှာ live နိုင်တယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့လုပ်ငန်းကအောင်မြင်ပါလိမ့်မယ်နော်အဲ့တော့အရှင်းရဲ့ဖြူဖြူပြောင်းလဲနေရမယ်အဲ့တော့ဒီ login စနပေါ့ customer ရဲ့ demand ကလည်းအမြဲလိုမြည်ဟလားအာဒီဟိုလူနံပါတ်လိုက်မှာဆိုတော့ပြောနော်အမြဲပြောင်းလဲနေတယ်ပေါ့အဲ့တော့ customer demand ကိုကိုကအမြဲတည်နေဖို့တော့ဒူတယ်ပေါ့နော်အဲ့တော့ဒါ customer demand ကိုတည်နေမယ်ဆိုရင်ကိုကသူ့နဲ့ရာယောညီထွေလိုက်ပြောပြောင်းပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလုပ်ငန်းကဒါအောင်မြင်မှာဖြစ်ပါတယ်ဆိုတာလေးကိုဒီမှာပြောချင်ပါတယ်အဲ့တော့ဒီအမှတ်ခန်းတအဲ့တော့စီးပွားရေးအကြံဉာဏ်ပေါ့စီးပွားရေးအကြံဉာဏ်နဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးကြတာဖြစ်ပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့မရှင်းတာရှိတာအမေးကျင်တာရှိတာရှိရင်ဒီမှာမေးလို့ရပါပြီမိပါလူမေးကျင်ပါလေဘာတွေဆွေးနွေးကြလဲဒီခန်းတမှာဘာတွေဆွေးနွေးကြလဲနည်းနည်းလေးစာမေးကျင်လို့ပြောပြပါဦးဘာတွေဒီမှာပါခဲ့တယ်လဲစီးပွားရေးအကြံဉာဏ်မှာဘာတွေအရေးကြီးတဲ့ချက်တွေကဘာတွေရှိတယ်လဲငွေငွေတိုးလုပ်ငန်းဆိုတာဘာလဲပြီးရင်စီးပွားရေးအကြံဉာဏ်ဆိုတာဘာလဲပေါ့အဲ့အကြောင်းလေးစဉ်းစားပြောခဲ့ပါတယ်ပြီးရင်ဟိုနေပေါ့ဖောက်တယ်ဆန္ဒကဘာလဲကျွမ်းကျင်ရမယ့်အလုပ်လေးတွေပြီးရင်ဘယ်လိုရောင်းရမှာလဲဘယ်လိုရောင်းရမှာလဲဟုတ်ကဲ့ကောင်းတယ်ဖောက်တယ်ဆန္ဒအရေးကြီးတယ် customer လိုအပ်ချက် customer အဲ့တော့ကိုကဘာဖြစ်ဖို့လိုလဲဆိုတော့ကိုရဲ့ skill ချက်မှာလीကျွန်တော်တို့ကဟို listener ကောင်းကောင်းဖြစ်ဖို့လိုနော်ကောင်းကောင်းနားထောင်တတ်ဖို့လိုဟောနားထောင်တတ်ဖို့ဆိုတာဟုတ်တယ်စကားပြောတဲ့အခါမှာ तू ဘာလို့နေတလဲဆိုတာပေါ့အမြဲတမ်းကိုကဒီနားလေအောင်ပေါ့နော်နားထည့်အောင်ဟောထောင်တော့ပေါ့လေ good listener ပေါ့ကျွန်တော်ခေါ်တာတော့เนาะကျွန်တော်တို့မှာဒါ skill တခုရှိဖို့လိုတယ်အဲ့တော့တစ်ခါတလေကျွန်တော်တို့ဒီသွားတယ်ဆိုရင် customer သွားတွေ့တယ်ပေါ့เนาะကျွန်တော်တို့ဆိုတော့ခါလေကျောင်းတွေသွားတွေ့ရတယ်ကျောင်းအုပ်တွေပေါ့ဒီမှာဆိုတော့ international school တွေပါကျွန်တော်ကျောင်းသွားတွေ့ရတယ်သွားတွေ့ရဆိုရင်တို့ကတစ်ခါတလေကြရင်အစောတွေအကြောင်းပြောရတယ်ပေါ့ဗျာအဲတစ်ခါကြရင်တို့ကညီးတယ်ပေါ့ဗျာအာတို့ကတဲ့ဟိုဒီစောက်တွေတွင်းလာတော့ဟုတ်ပါတယ်ပေါ့နော်ခါတလေတို့မလိုအပ်နေတဲ့ဒီ international school ဆိုတာတို့ကဒီကလေးတွေအတွက်ဟိုအာကာသပစ္စည်းတွေရောဒီ lab ပစ္စည်းတွေရောဒီတစ်ခွဲကန်းသုံးတဲ့ပစ္စည်းတွေရောအဲ့ဒါတွေသင်ဖို့ကြတော့ငါတို့အရင်ခက်တယ်ကွာဘာညာဆိုတော့အဲ့လိုမျိုးစကားတခွန်းတော့ပြောလိုက်ပြီဆိုရင်ကျွန်တော်တို့ကမိမာတွေ့ကျင်လဲငါတို့ကြည့်ပြီးစီစဉ်ကြည့်ပေးမယ်အဲ့အဲ့လိုမျိုးပေါ့ဆိုလိုချင်တာကကိုကဟို listing လုပ်ရမယ်တို့ကိုတို့ရဲ့အခက်ခဲဘာရှိသည်တလဲမကိုကသူ့ကိုသူ့ခက်ခဲကိုဖြည့်ရှင်းပေးနိုင်တဲ့လူပြောင်းနေနဲ့ဟိုကခီလေးဆက်ဆံနိုင်ရတယ်เนาะအဲ့တော့အဲ့ဒီခါကျတော့ဘာဖြစ်သွားလဲဆိုတော့သူ့ကိုကသူ့ကိုဟိုဒီအတင်းဒိုးရောင်းတာမဟုတ်ဘဲနဲ့သူ့ရဲ့ problem ကိုကိုက solve လုပ်ပေးလူပြောင်းဖြစ်သွားတယ် problem solver တယောက်အနေနဲ့ကိုကဖြစ်နိုင်အောင်စူးစမ်းပေးပါเนาะအဲ့ခါကျတော့ကျွန်တော်တို့ business ပြီးတဲ့ခါကျမှ sell order ပြီးရင်တခြားခုနပြောတဲ့ဒီတစ်ခွက်ကန်းသုံးပစ္စည်းတွေ order တွေလည်းပေးလာတယ်ဒီ sport တွေလည်းပတ်ပြတ်သွားတယ်ပေးလာတခြားလို့ဒီကြောင်လို့ရှိတဲ့ order အလုံးမျိုးအကုန်လုံး handle လုပ်နိုင်မလားဖြစ်သွားတော့အဲ့ခါကျတော့ဒါအဲ့ခါကျကျွန်တော်တို့ကလုပ်ပေးနိုင်တယ်ဒါတော့ငွေကြေးတွေမှာပြီး import လုပ်ရတာပေါ့နော်ဆိုလိုချင်တာကကိုကအကုန်လုံးကိုကိုကလုပ်နိုင်တယ်ဆိုလို့ရှိရင်ကိုယ့် business ကကြီးလာတယ်အဲ့တော့ you have to be a very good listener ကောင်းကောင်းဖြစ်ဖို့လိုတယ်အဲ့တော့ကိုကသူ့လိုအပ်ချက်ပါရှိနေလေအထူးသဖြင့် customer နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့နှာဟောကိုစွန့်ပါဖို့ပြပါတယ်တွေ့ရင်လည်းကိုမတွေ့ရင်လည်းလိုက်ရှာကိုဥစဉ်ရောင်းဝယ်လုပ်နေလူတွေအများကြီးပဲတော့တွေ့ရလေဒီမှာရောင်းဝယ်လုပ်နေတဲ့လူလိုက်ရှာပြီးတော့ဟောပြီးသူတို့မှရောက်ရတယ်မှာဘာလိုအပ်နေသေးတယ်လဲအခြားလိုအပ်ချက်ပါရှိတယ်လဲအဲ့ဟာရှိတယ်ဆိုရင်သူတို့ရဲ့ customer အရေးကြီးဆုံးပဲ customer demand ပေါ့သူ့လိုအပ်ချက်ကိုကိုကဖြေရှင်းနိုင်မယ်ဆိုရင်ကိုကသူ့ကို problem solving ဖြစ်တဲ့အတွက်ကြောင့်မလို့နော်အချိန်ထဲမှာလည်းကိုလည်းကြိုးမြတ်ရwin-win call เนาะ win-win situation ပေါ့သူလည်း win မယ်ကိုလည်း win မယ်အဲ့လို situation မျိုးဖြစ်သွားပြီဆိုလို့ရှိရင်ကိုနဲ့ customer နဲ့ relation ကအရင်ကိုကောင်းတဲ့အတွက်ကြောင့်မလို့ဟို set type နှစ်တိုင်းနှစ်တိုင်းကိုဒါဒီတိုင်းဆက်သွားလို့ရတယ်เนาะဆိုတော့အဲ့ဒါမျိုးဖြစ်နိုင်အောင်ကြိုးစားပေးပါလို့ပြောချင်ပါတယ်เนาะတခြားပါတွေများဆွေးနွေးကြပါသေးတယ်ဒီခန်းလေးမှာ business idea ပတ်သက်ပြီးတော့ကြီးပွားရေးကြံ့ကြံ့ထိုင်စဉ်းစားမိချက်တွေရပြီเนาะကြည့်ရပါလားရပါတယ်ဆရာရတယ်เนาะနောက်ဆိုရင်တော့အခန်းလေးကျွန်တော်တို့ဆက်လိုက်အောင်เนาะစီဝိုင်းလုပ်ငန်းအမျိုးအစားလေးတွေကျွန်တော်ပြောလိုက်အောင်เนาะစီဝိုင်းလုပ်ငန်းအမျိုးအစားလေးတွေပြောလိုက်အောင်အဲ့ဒါကတော့ရှင်းပါတယ်เนาะဒီတို့ခေါ်တာတော့ဝန်ထုတ်လီကာပဲတို့ခေါ်တယ်ဝန်ထုတ်လီကာဆိုတာလည်းကိုခေါ်ရတာပေါ့ဝန်ဆောင်မှုဆိုတာက service ပေါ့เนาะ service ပေးတာခုနပြောတဲ့
ကိုဆရာကြီးပါတယ်ဒီမှာเนาะဟိုကိုကြီးမြန်လို့ဆိုရင်စာတင်နေကျူရှင်ဝိုင်းနေလုပ်တယ်ဂိုက်လုပ်တာတွေဆရာမတွေတွေ့တယ်เนาะဆိုရင်ဒါဝန်ဆောင်မှုပေးတာပဲလीเนาะဝန်ဆောင်မှုเนาะထုတ်လို့မှုထုတ်လို့မှုဆိုတာကိုယ်တိုင် production လုပ်တာเนาะမှာဆိုရင်စီကြိတ်တယ်လို့ခုနကเนาะထုတ်လုပ်တာပေါ့နော်စာပြေးရေးမှာစီကြိတ်တယ်เนาะစီယူရောင်းနေเนาะထုတ်လို့မှုเนาะလီဆိုတာလက်လီကားဆိုတာလက်ကားเนาะဆိုတော့လက်လီရောလက်ကားဘယ်လိုရောင်းမလဲเนาะအဲ့တော့ဝန်ထုတ်လီကားဆိုပြီးတော့မှတ်ထားကြပါတယ်ဝန်ဆောင်မှုထုတ်လုပ်မှုနဲ့လက်လီလက်ကားပေါ့เนาะ အခုဆရာ့ဆောင်မှာတော့မလဲဝန်ဆောင်မှုလုပ်တဲ့လုပ်ငန်းတွေအများကြီးတွေ့ရတယ်ကျွန်တော်ဒီမှာခုနကစကားပြောကြည့်တော့เนาะအဲ့တော့စီးပွားရေးလုပ်ငန်းအဓိကလေးမျိုးပါပဲအဲ့တော့ဝန်ထုတ်လို့ဝန်ဆောင်မှုလုပ်ငန်းဆိုတာခုနကဒီမှာပြောတဲ့ဟာတွေမှာစပင်းညက်တာတို့ကိုယ့်ရဲ့အခြေုံပေးပြီးတော့ service ပေးရတဲ့ဟာပေါ့စားသောက်ဆိုင်လုပ်ငန်းတို့เนาะပကြီးဆွဲတာတို့เนาะဒါဝန်ဆောင်မှုလုပ်ငန်းပြီး
ဒီကုန်ကြမ်းကုန်ကြမ်းနေပြီးတော့ကုန်ကြောထွက်တောင်ချီကိုဒါကိုလောက်တာရထုတ်လို့မလုပ်တော့ညာနော်အဲ့ဒီမှာမှာလက်လီဆိုတာကရီတေးစတိုးလေးလေးပေါ့နော်မာဒီကိုရောက်ရတဲ့မှာရှိနေရဲ့ဟိုမျိုးလေးဖြစ်နိုင်တယ်နော်ဒီကုန်စုံဆိုင်လေးတွေဖြစ်နိုင်တယ်စတိုးဆိုင်လေးတွေဖြစ်နိုင်တယ်လက်လီလေးတွေဟောလက်ကနော်လက်ကဒါကဆိုတော့ဟိုဆေးပေါ့နော်ကိုအများကြီးဝယ်တဲ့ဟာမျိုးတွေဆိုရင်လက်ကပေ
ပေါင်းလို့ရတယ်เนาะတချို့ဒီလက်ဒီတဲမဲ့ရောင်းပြီမဲ့လို့တချို့ပစ္စည်းကိုတချို့လူကများများမှာခြင်းနေဆိုလို့ရှိရင်သူ့ဈေးသက်သတ်မှတ်ပြီးဘူးအဲ့တော့ကျွန်တော်တို့နောက်ပိုင်းမှာပြောမယ်ဒီဈေးနှုန်းသတ်မှတ်ခြင်းဆိုတဲ့အပိုင်းမှာဒီဈေးနှုန်းသတ်မှတ်တဲ့ခါရေးကြည့်တယ်ကိုကတစ်ချိန်ထဲမှာဈေးနှုန်းသတ်မှတ်လာပြီးတော့လက်လီအတွက်ဘယ်လောက်လက်ကားအတွက်ကိုတော့ဘယ်လောက်ဒီကိုရှော့
So ဒါမျိုးကျွန်တော်တို့ပြန်ပြီးတော့ပြန်ခွဲထားပြီးလို့ရပါတယ်။ဒါလက်ကရှင်းပါပြီเนาะနှကမ်းပြီးသွားပြီเนาะနှကမ်းပြီးသွားပြီအဲ့တော့အတော့အခန်းကစီးပွားရေးအကြံဉာဏ်ဒုတိယခန်းကစီးပွားရေးလုပ်ငန်းအမျိုးအစားเนาะစီးပွားရေးလုပ်ငန်းအမျိုးအစားเนาะဒီတိမေးဖို့ပါရှိပါသေးလေရှင်းပါလားရှင်းပါတယ်ရှင်းပါတယ်เนาะဟုတ်ပြီဘာတော့ခန်းနှစ်ကနေပါလေနှကမ်း3မှာနည်းနည်းလေးများပါလိမ့်မယ်အဲ့ဒါခန်း3ကိုချိန်ပေးပြီးတော့သွားမှာမို့လို့ပါเนาะဟုတ်ပြီဒီတိရတယ်ရှင်းနေဆိုရင်ကျွန်တော်တော့တခန်းအောင်တက်လိုက်အောင်เนาะဟုတ်ပြီစီးပွားရေးအကြံဉာဏ်ကောင်းတွေကိုဘယ်လိုရှာဖွေမလဲเนาะ business idea တွေကောင်းတဲ့ good business idea တွေကိုဘယ်လိုရှာမလဲเนาะဘယ်လိုရှာမလဲကျွန်တော်တို့ခေတ်တုန်းကတော့ဗျာအရန်ကိုခက်တာပါဗျာကျွန်တော်1995 96ပေါ့เนาะလုပ်ငန်းလုပ်တော့မယ်ဆိုတော့အဲ့ချိန်မှာဘာမှမရှိဘူးဗျာဟိုဝင်လင်းပြောရင်တော့ဖတ်ဆရာစာအုပ်ကလည်းနိုင်ငံတကာစာအုပ်ကလည်းတွင်းထားတာမရှိဘူးအဲ့တော့ဘာလို့ရလဲဆိုတော့ကျွန်တော်တို့ကဟိုဟာဒီမှာဟိုတခါတလေအဲ့ချိန်မှာဆရာကြီးအောင်ထွန်းတက်တို့ကတော့ပြန်လာပြီဗျအင်္ဂလားနေပြန်လာပြီပြန်လာရင်သူက American Center တို့ကမှသူတို့ဟောပြောပွဲတွေလုပ်တယ်အဲ့အဲ့ခါကျလို့ရှိရင်ကျွန်တော်တောင်းနာထောင်းရတယ်ဆရာကြီးရဲ့စကားပြောဝိုင်းနေပါတော့တောင်းနာထောင်းရတယ်ရှိတဲ့စာအုပ်တွေဖတ်ပေါ့နော်ကြာဒီ business တက်တက်အဲ့လိုနဲ့ဒီ marketing ဆိုရင်ပြီးငါးလုံးလို့ပါဆိုတော့အဲ့လိုနဲ့တီးခဲ့ပါတယ်ဆိုတော့ဆက်ပြီးတော့ဟိုရှာစာအုပ်တွေရှာဖတ်တယ်အခုခေတ်ကတော့လေအများကြီးပဲဗျ business idea တွေအခုရှာနိုင်တော့ထွက်တယ်YouTube မှာရိုက်လိုက်ရင်လည်းတော့အများကြီးပဲ creative ဖြစ်တဲ့ idea တွေကိုကဘယ်လိုအကြံဉာဏ်ကောင်းတွေဘယ်လိုရနိုင်လဲဆိုတာတွေကဟိုတကယ်ကတော့လေဟိုခုနကျွန်တော်ပြောတဲ့ဒီစူးစမ်းလို့တဲ့စက်လေးလာလို့တဲ့ mind ပေါ့နော် curiosity mind ပေါ့နော် curiosity mind ဖြစ်ရင်ရပြီကိုကဆက်စုရမယ်နော်သူကသွားပြီးတော့ဟိုကိုက login စိတ်ဘယ်လောက်ရှိတယ်လဲပေါ့မူတည်တာပေါ့နော်ကိုကဘယ်လို login စိတ်ဘယ်လောက်ရှိအဲ့ပုံမှာမူတည်ပြီးတော့ကိုကလုပ်လို့ရပါတယ်အကြံဉာဏ်ကောင်းတွေရှာဖွေဖို့အတွက်ကတော့အဓိကအောင်မြင်တဲ့စီးပွားရေးလုပ်ငန်းအဓိကလက္ခဏာ3ခုပါတော့တဲ့နော်အောင်မြင်တဲ့စီးပွားရေးလုပ်ငန်းအဓိကလက္ခဏာ3ခုကပါလဲဆိုတော့မျက်ဥပလို့ပြောတာမျက်ဥပလို့ပြောတာသတ်မှတ်ပါတယ်နံပါတ်1ကအမျက်ရရမယ်နော်ဒါကတော့ business လုပ်တယ်ဆိုတာအမျက်ရရမယ်ပေါ့နော်နံပါတ်2ကဥပဒေနဲ့ညီရမယ်ဒါအရေးကြီးတယ်
not like it, Uber in the year. Number don't are Pawinium Tikao. No, da Rainbow, Yichide, Yale. Marsolushi, Pawin Ticket, Lungani, Matuloja, I see the board, not Marsui, a Shui Loda, my to Tari, Chemical Donar, no, the two Sadakon, Bissima, Chemical Donar, no, not the code. ตะดอริตรงนี้อย่างลงดาတော့ตะเปลี่ยนคုတ်ตาတော့ဗောဒါတွေကကောင်းကျင်နဲ့ထိခိုက်တာဖြစ်တယ်အဲ့တော့ကျွန်တော်ခုနကပြောသလိုဆိုရင်ဟိုမြတ်ဥပပေါ့เนาะဒီအမြတ်ရမယ်ဥပဒေနဲ့ညီရမယ်ပဝင်းကျင်ကိုမထိခိုက်စီရဘူးဗောเนาะဒီအတော့ခုနဲ့ညီကျွန်တော်ဒါအောင်မြင်တဲ့စီးပွားရေးလုပ်ငန်းလို့တတ်မှတ်လို့ရပါတယ်เนาะအဲ့တော့ကိုယ်လည်းဝန်ဆောင်တာပဲရနိုင်တယ်မြတ်ရနိုင်တယ်ဟဲ့လား ညတော့ညကြမှာညမှာပေါ့เนาะဥရင်လည်းအရင်ကြီးတယ်เนาะပြီးတော့ပဝင်းကျင်တယ်ဒီကံလိုးဝါမရှိဘူးအားလုံးတက်ကောင်းတယ်เนาะဒီခုနပြောတယ်ဟဲ့လားခုနပြောတယ်ဆရာလေးဆိုရင်ငါတာကြီးကเนาะဟိုသပင်တုဆိုရင်ဒါပိုးရောင်းကောင်းတယ်ဟဲ့လားဒါသပင်တုလုပ်ငန်းဆိုတာရီစိုက်ကယ်လေးဒါဟုတ်တယ်မလားသူများစုပြင်မဲ့ပစ္စည်းကိုကိုကပြန်ပြီးတော့ရီစိုက်ကယ်လုပ်ပြီးတော့ပြန်အောင်ရောင်းတာလीเนาะဒါမျိုးဆိ
no coago, or the Piamir Babuyo lay, Loda, Pandu, not Hanu say, the gong error, the mere upa net, mere and Colomelo Mango, who mere and Chinchin Bureau, Finito, Sensa Bureau, Sompiapa, not Dalia, who he don't what are Chigama, Digati, Nakan Toyama, no? Nayame, Udin and Yla, Chime, Omogene, Tika Mushila, Omogene, Tika Ufin, Toba, no, you don't bark, the ominous Yale, Digatana, don't go, no? Error. ไอ้ฉิมมาตะฉิเนี่ยมาเลยจนเราပြောจินน่ะบาเลยสรว่ากูเอกูตุยเนี่ยจั่นจินรู้มะตูเนาะกูเอกูตุยเนี่ยจั่นจินรู้สรมะตูตัวกูเอกูตุยเนี่ยจั่นอยู่สาโหวลุเนี่ยตะบอนะน้าเลยจาเลยไม่ดีมาแต่เนี่ยดูเค้าอ่ะกูเอกูตุยสรอ่ะบลูမျိုးเลยจั่นจินรู้สรบลูမျိုးเลยน้าเลยตัวเลยเนี่ยชิ้นปะไปบ่าวว่านมูนาลีรู้ပြောถ่าเลย ကိုယ်ကိုသွေးဆိုတာဘယ်လိုမျိုးဖြစ်နိုင်လဲ။အဲကြွန့်ကျင်မှုဆိုတာဘယ်လိုမျိုးဖြစ်နိုင်လဲ။ကိုယ်ကိုသွေးဆိုတာကိုမှဟိုကိုမှရှိတဲ့အရာအကြီးအသွေးတစ်ခုနဲ့ပြီးတော့ကြွန့်ကျင်မှုဆိုတာ အဲ့မဲ့သူ့တန်ဘလို့ကလက်ခံပေးလို့မရဒါပေမဲ့သူကလုံးဝအဆူရောဖြစ်ချင်တယ်တချို့ကကြောက်လဲဟိုဟိုတချင်းတော့မဆူကျင်ဘူးဒါပေမဲ့သူ့ရဲ့အတန်ပါရမီကအရန်ကိုဂုတ်နေတယ်ဒါပေမဲ့သူကတချင်းဆူရပတ်မှာမနေချင်ဘူးအဲ့လိုလေးတော့ဆရာနားလဲပါတယ်ဆရာဟုတ်မှန်တယ်မှန်ပါတယ်နော်ကိုယ်ကိုသေးဆိုတာကငွေရပါဘောနော်ပြောရတော့ငွေရပါဘောနော်အော်တိုမက်တစ်ပေါ့သူကငွေကလေးကပါလာတယ်ဒီဥစ္စာ
ไอ้นักคู่ဆိုတော့ရှိဖို့တော့လိုတယ်လုပ်ငန်းတစ်ခုလုပ်ဖို့ဆိုတော့အော်အဲ့တော့ကျွန်တော်တို့ practice လေးလုပ်ရင်းနဲ့ကျွန်တော်တို့တွားအောင်ကြည့်ရအောင်နော်ညာလေးကြည့်ရအောင်ဒီပုံလေးတွေဒီဘိုးကြီးကချက်တာပြုတ်တာကိုတော်တော်ဝါသနာပါပုံရတယ်နော်ဒီကဘွားကြီးကစဉ်းစားနေတယ်တက်ကြီးရဲ့ဒီကိုလက်ရအောင်အငယ်ရတိုင်းနေနော်ဘိုးကြီးဒါကြွညုံလည်းပါတာပေါ့တကယ်တော့ဒါပေမဲ့ तू ကြည့်ရတဲ့ပုံစံကဒီဟို तू ကဟိုဒီချက်တာပြုတ်တာကိုပဲဟို6นี่จะใช้เซฟอ่าเลสบาร์เนี่ยลงเนี่ยปုံสันชื่อมั้ยเนาะถ้าตัวแล้วทุกอ่ะตัวกูตัวได้มาเว้ยดีเซฟแดเซฟกุญญ์เนาะเนาะเซฟกุญญ์เสร็จสั่นยีก้าวน่ะเนาะแล้วปรอกทีนี้มากูอีกูตัวมาปาราดิหลูอมายเนี่ยเสร็จสั่นจินน่ะอุสอมุปิจินน่ะเนาะอะห่าမျိုးนี่ปามั้ยเนาะยาจ้วงจินหมู่จ้วงจินหมู่ဆိုတာတော့မစုံမနေတာဒါဇွဲလုံးလာเนี่ยเนาะအဲ့တော့ကိုယ်တိုင်လေ့လာမင်းလေလာလို့ရတယ်เนาะကြမ်းကျင်မှုကြတော့ကိုမတိလဲရတယ်ဟိုကတော့ကိုယ်ကိုသွေးဆိုတော့ဒါက building ပေါ့ပြောရရင်တော့ building ဆိုတာအထက်မှာပါလာပြီးသားပေါ့เนาะဒါကိုမွေးကလေးကပါလာပြီးသားအဲ့တော့ကျွန်တော်ဒီဇာတ်လေးနဲ့ကြည့်လိုက်ရှင်းသွားပါလိမ့်မယ်ကြည့်လိုက်အောင်ကိုယ်ကိုသွေးဒါကပင်ကိုအကျင့်စေရည်တော့မဟုတ်ထူးခြားတဲ့ပင်ကိုကိုအေးလေးဖြစ်တယ်เนาะကြမ်းကျင်မှုဆိုတာလေလာမင်းကိုယ်တိုင်လေလာမင်းအတွေ့အကြုံကရတဲ့အရာတွေဖြစ်မယ်ပြီးတော့မြင့်ပြောက်သွားနိုင်တယ်တဲ့ကိုယ်ကိုသွေးကတော့ဘဝနောက်ဆုံးအချိန်ကြီးပါသွားမယ်ဟာ building ဖြစ်တဲ့တကြောင်နောက်ဆုံးအချိန်ကြီးပါသွားမယ်ကျွမ်းကျင်မှုဆိုတာတင်ကောင်းဆိုတာလှုပ်ဆောင်နိုင်သောအရာတွေဖြစ်တယ်เนาะအာကျွမ်းကျင်မှု
Or the Mauma de Gigi like. No, say that Kaimare, Eajime, no. Say Adane, Hala, say Gumure, not Jelona Shide, Bounding Sassam Gone, Lumian is a Rabiogen, a quick good way. Chujaro, oh, Lumian is a Rabiogen, Guago, Coco Jalego, my neighbor, or computer coding enemy, Shida, Hodamala, no, Dambu. I do let do that door, Lumu Shida, really. I'm a corner of your own hope, no. Number Coco Yungchime, Miane Bubon Song and I need Manyam Kaung, Tamuria, Kui Guru, no? No, the early Manyam Kaung, or not, or Pomka Yosiaro, Yari Nine, not Siaro, Manyam Kaung Yari, who got a Yale Mammy Day, two Vale, Yale, or two a Puadu Junior, Yam Yaroli, so do your Yan Lizarabo, or Manyam Kaung, no, Manyam Kaung. But they are horror of your alley, Yam with Junction. Do a season the jar to hore, Isara, and Pelubian, so payment, the Sahabio Gone and Lubi. No, or Kui Guduele Shide, Changi Mule Shide. No, but Changi Mujara, they say, Nana to teach and Sayida Luda Gone, Hopio, Gongchine, Siouin Gona, Rupetana Pishin and Aru, Nokona Pio, Seru, Madwin, Chushin Siadia, Hobio Gone, a Changi now. No, Kui Guduele Lubi, Nahina Sanchine, Ed Hanulu, the Lajushin Yalu, Yan Gonavi. No, so you know. အဲ့တော့ဒီနှစ်ခုစလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်မန်ချက်တာတော့ဆရာထက်တမှုကျွမ်းကျင်မှုရှိတယ်ဆိုလို့ရှိရင်ဒါလုပ်ငန်းကိုစပါလုပ်လို့ရတယ်ဆရာထက်တမှုလို့ရှိတယ်ကျွမ်းကျင်မှုရှိတယ်ဆိုရင်မဆနိုင်ဘူးတဲ့လေးလာပါဦးတဲ့နော်ကျွမ်းကျင်မှုလည်းရှိဖို့လိုတယ်ပေါ့နော်ဆိုလို့ကျွန်တော်လုပ်ငန်းတစ်ခုကိုကစားတော့မယ်ဆိုလို့ရှိရင်အဲ့လုပ်ငန်းကိုထဲထဲဝင်ဝင်ကိုကရှင်
အဲ့လိုမျိုးတွေကျွန်တော်အများကြီးပဲလေ့လာပါတယ်เนาะအဲ့လိုမျိုးတွေလေ့လာပြီးတော့ကိုယ်ကျွမ်းကျင်မှုဆိုတာဒီလောက်တဲ့လောက်တဲ့သွားတာပေါ့เนาะကျွမ်းလောက်တဲ့သွားလို့ရှိရင်စာစလို့ရပါပြီတဲ့เนาะအဲ့တော့တော်တော်ကြည့်အောင်ဆရာထက်တန်မှုဆိုတော့ဒီကလေးလေးကလည်းလေးချွတ်တွေ့နေတယ်ပေါ့ခလားသူခြေောက်နဲ့လုံနိုင်တယ်เนาะဒီဆွဲနိုင်တယ်ဘယ်လောက်ဆရာထက်တန်တယ်ဟုတ်တယ်မလားเนาะအဲ့တော့
အဲ့ဒီကုလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစီဝိုင်းလုပ်ငန်းတွေအားအောင်မြင်မယ်နော်ဒါပေမဲ့မေးတယ်နော်အောင်မြင်တဲ့စီဝိုင်းလုပ်ငန်းရဲ့လက္ခဏာ၃ခုကဘာလဲရောပါမေးပါဦးဥပပညဥပပမှတ်နေခင်ဗျာအမြဲရအမြဲရမယ်ဥပဒေနဲ့ညီမယ်ပတ်ဝန်းကျင်မှာထိခိုက်အောင်လုပ်ရမယ်ညီရမယ်ပတ်ဝန်းကျင်ဟုတ်တယ်เนาะအမြဲရမယ်ဥပဒေနဲ့ညီရမယ်နောက်ပြီးတော့ထိခိုက်အောင်အဲ့ရအမြဲနဲ့ကင်းလို့ရမယ်ပတ်ဝန်းကျင်ကိုထိခိုက်ဖို့မရှိဘူးဟုတ်ပြီเนาะအမြဲဥပဒေကိုအရင်အမြဲတမ်းမှတ်နေပြီးတော့ဒီဥစ္စာကိုကတ်ထည့်မယ်เนาะဒီဥစ္စာကတ်ထည့်မယ်ဆိုတော့ကိုယ်ကိုယ်နဲ့ကျန်းကျင်မှုကိုကတ်ထည့်เนาะအဲ့တော့ဆိုလို့ဒီနိုင်ငံကအောင်မြင်တဲ့ပုံစံဆောင်ရည်လို့ပြောတာပါတော့ကြည့်ရအောင်ကျန်းကျင်မှုကိုကြီးရကိုယ်ကိုယ်သေးကာညီမဲ့လို့အဲ့မှာပုံထဲမှာတွေ့တယ်လို့တို့တချင်တော့ဆူဆင်းတယ်သူတို့တော့အတန်မကောင်းဘူးတင်းတက်ဆိုလို့မရဘူးလေဟုတ်တယ်မလားဘေးအတက်ကမလက်ပကံဆိုလို့လို့မလဲဟုတ်တယ်မလားเนาะအဲ့လိုလို့လို့မရဘူးเนาะအဲ့တော့ကိုယ်ကိုယ်သေးဆိုတာလည်းရှိဘူးလို့သိတယ်ပေါ့เนาะကိုယ်ကိုယ်သေးဆိုတာရှိဘူးလို့သိတယ်เนาะအဲ့တော့အကြံပြုချက်ကျွန်တော်ဓာရီကိုတည်ကျင်တယ်တတ်ကျင်တယ်စီဝါရဲ့အကြံဉာဏ်တွေကိုရရင်ဒါအခုဒီချက်ဒီ chapter ကဒီစီဝါရဲ့အကြံဉာဏ်ကောင်းတွေရရင်ဘယ်လိုလုပ်ရဖို့အတွက်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ပြောနေတာဖြစ်ပါတယ်เนาะအဲ့တော့စီဝါရဲ့တမားတွေနဲ့စကားပြောတဲ့နေခွင့်ရေးကိုရှာပါเนาะအဲ့တော့ဒီ business လုပ်နေလူတွေနဲ့သိဆုံးဆွေးနွေးပါเนาะနောက်ပြီးတော့သင်တန်းတွေတက်ပါเนาะ business administration ဟာမျိုးတွေတက်လို့ရတယ်လာပြသင်တန်းတွေပတ်လို့ရတယ်เนาะနောက်ပြီးတော့ admin စီဝါရဲ့တကောင်းတမားတွေအောင်လားဟိုအလုပ်တင်အဲ့ဒါလေးကတော်တော်လေးကောင်းပါတယ်တို့နိုင်ငံခြားမှာတော့intern လို့ခေါ်တာပေါ့ဗျာလုတ်တင်ပေါ့အဲ့ချိန်မှာကိုကငယ်လဲငယ်သေးတယ်ဆိုလို့ရှိရင်လေကျွန်တော်တို့ဆိုရင်ဟိုရေးခင်းကာလပေါ့နော်ကိုခုနကကိုပြင်းပြပြောသွားတယ်မှာကျွန်တော်89 88 ပြီးတော့89လောက်မှာကျွန်တော်တို့ဟိုဘာမှဟိုလုတ်လည်းမရှိတော့ဟိုကျွန်တော်ဦးလေးရဲ့တစ်ဆက်မှာကျွန်တော်ဝင်လုတ်တာကိုယ်တိုင်လည်းတစ်ထန်းနေဘာအကျူးမြတ်ရလဲဆိုတော့ဒီလူဒီတကယ်လုတ်တမား library နဲ့ပေါင်းတဲ့ဆက်ဆံတာသွားတယ်သူတို့နဲ့အတူထွင်းစားကြတယ်ကျွန်တော်တို့သူတို့မလုပ်လေသူတို့စကားဘာပြောလဲသူတို့နားထောင်တယ်ဘလို့သူတို့နဲ့ဘလို့စကားပြောလို့ရမလဲဟာဒါမျိုးတွေကဒါတွေကပတ်စံပြီးပြီးတင်လို့မရဘူးဗျအဲ့ဒီဟာကြတော့အဲ့ဒါကြောင့် intern လို့ခေါ်တာပေါ့နော်ဒီအလုပ်တင်လို့ခေါ်တာပေါ့ဆိုတော့ဒါတွေကဘဝရဲ့
ဘယ်လိုခေါ်မလဲသင်ခန်းစာတွေကအဲ့ဒီလိုမျိုးသွားပြီးတော့ဝေကြီးနဲ့ရယူကိုမကြိုးစားနဲ့အဲ့ချိန်မှာကိုကexperienceရဖို့အရင်ကြိုးစားအလုပ်စတော့မယ်ဆိုလို့ရှင်ကိုကexperience ကိုနော်ဒီအတွေ့အကြုံကောင်းရဖို့အရင်ကြိုးစားဖို့လိုပါတယ်အဲ့တော့စီးပွားရေးလုပ်ငန်းတွေမှာသွားပြီးတော့ခိုင်မှာကျွန်တော်စိုက်တာခံကျွန်တော်အကုန်လုပ်မယ်အဲ့လိုမျိုးပေါ့ကိုကဟိုလုပ်တဲ့ခါမှာလည်းသူများတွေတောင်းအောင်လုပ
အဲ့ဒါကိုအမြဲလုပ်ရှင်ရအမြဲကြည့်နေအဲ့ခါကျရင်ကျွန်တော်တို့အဲ့လိုသွားလုပ်တဲ့ခါကျတော့ကိုကတမန်တလာဒုတိယလကျတော့ဘာကိုပါကြီးကကိုလာရတယ်လုပ်ပြီးသွားတာပေါ့နော်ဆိုတော့ကိုကိုယ်နဲ့လည်းဟိုတက်ကြွားလောက်တာဟုတ်မကိုမကပဲနဲ့လုပ်တဲ့ခါကျတော့တည်တာပေါ့နော်အဲ့ဒါမျိုးဖြစ်လို့ပါအဲ့ဒါဘာကိုခေါ်လဲဆိုတော့ကျွန်တော်နောက်ပိုင်းပြောမယ် entrepreneurship ဆိုတာကဒါစုံတီထွေလုပ်ငန်းရှင်တွေဒါဆရာတို့ကကိုယ်ပိုင်လုပ်ငန်းလေးလောက်ကြတယ်လောက်တာဒါ entrepreneurship ကိုယ်ပိုင်လုပ်ငန်းကိုယ်ကဘူးထူထောင်တယ် ဆိုတော့သူများကိုပခုံးပေါ်ကြော်တက်နေပြီးခွာပြီးတော့သွားတာကိုကြောက်တော့မဟုတ်ပါဘူးကိုကဒီအားလုံးနဲ့အားကြောင်းနေတွေမှာပေါင်းဆက်ဆံမှုကောင်းမယ်ဒီဟာတွေကဒီလိုအတွေ့အကြုံမျိုးတွေကရဖို့မလွယ်ဘူးပေါ့နော်ခုနပြောတယ်ဒီမှာလက်ထောက်လို့ညာသူတွေမှာဝင်လုတ်ခိုင်းမယ်ရတယ်ညာမှာလုတ်မယ်ပေါ့နော်စာအုပ်တွေဖတ်ချင်းပြီးစီးပွားရေးမြင်တွေတို့တောင်လုတ်ပါစာဖတ်ဖို့လိုတယ်နော်စာဖတ်ဖို့လိုတယ
လွှဲတာပေါ့เนาะ YouTube တော့ပါလို့ရှိတယ်နားထောင်လို့လည်းရတယ်အခုကျတော့ဟိုရုပ်ရှင်တွေလည်းထွက်လာတာရှိတယ်เนาะဒါမျိုးတွေအစားအုပ်တွေဆိုလည်းအများကြီးပဲကျွန်တော်အခုဆိုရင်အရန်ကိုဟိုလွှဲတာလဲလန်းမိလာပြီပေါ့အရင်ကကတော့ကျွန်တော်မရှိဘူးပေါ့เนาะအဲ့ခစ်ကကျွန်တော်တို့ခစ်ကတော့မှတ်မိတယ်ဒနာတို့မြမဒနာတို့အဲ့ခစ်ကပေါ့เนาะကျွန်တော်အဲ့ဒါလေးဖတ်ရတာပေါ့အဲ့ခစ်ကအော်စီဝိုင်းနဲ့တက်ဆိုင်တဲ့စာပေတွေဒင်းတွေစောင်းပါတွေပြဿနာတွေရှင်းကြီးတွေကိုရှာပေးပါတဲ့เนาะတူတာရောရတာရောဖတ်ပါเนาะစာအုပ်ဖတ်ဖို့ဟုတ်ပါတယ်အကျံပြုချက်ပဲနေနဲ့အဲ့ဒါစီပွားရေးသမိုင်းနေစကားတို့ခွင်လန်းနေလဲရှာပါပေါ့နော်ဟိုတို့လိုရှမ်းမနယ်တွေဘာတွေလုပ်နေဆိုတော့တက်တယ်မိကွနေမိတယ်တို့ပန်နယ်မှာတို့ဘယ်လိုစကားပြောလဲကိုအမြဲလေ့လာတယ်နော်ဒါမျိုးတွေကျွန်တော်ကအကျံပြုချင်ပါတယ်အဲ့တော့အခုတတိယအောင်မင်းရဲ့စီပွားရေးရဲ့လက္ခဏာ၃ရပ်သိပြီနော်မြတ်ဥပတ်သိပြီနော်မြတ်ဥပတ်သိပြီနော်ခုနကိုရီကိုသွေးကြွန့်ကျင်မှုလဲရှိလို့လိုတယ်ဆိုတာကျွန်တော်ပြောခဲ့ပါတယ်နော်ပြီးရင်လုပ်ငန်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်မြေလက်စဉ်းစားဖို့မြေလက်စဉ်းစားဖို့ပါဒီလက်၅ချောင်းစနစ်ကိုစဉ်းစားဖို့လိုပါတယ်အဲ့ဒါပါလဲဆိုတော့လက်မကလုတ်ပြရောင်ရင်းမြတ်လို့မှတ်ပါတယ်ဆိုတော့လုတ်တိုက်ရလားနံပါတ်၁ကလုတ်တိုက်ရလားနော်လက်မလုတ်တိုက်ရလားလက်၅ချောင်းစနစ်ပေါ့နော်လုတ်တိုက်ရလားအဲ့တော့လက်ညိုးကတော့ပစ္စည်းကိရာပစ္စာပစ္စည်းကိရာရှိရလားဒီလုတ်ဖို့အတွက်လက်ကလေးကတော့ရောင်းရပါမလားဒါအရေးကြီးတယ်နော်ရောက်ပါလားရောက်ပါမလားဟောဒီ PC U ကိုလုတ်လိုက်တော့ဟုတ်ပြီဟို customer customer မရှိပဲတဲ့ဟာမျိုးသွားလို့လို့မရအောင်ရောက်ရပါမလားเนาะလက်တွေ့ရတော့ရင်းစားအရင်းနှီးရှိရလားကိုလုံလောတဲ့အရင်းနှီးရှိရလားငါကလက်တန်းကတော့အညက်ရပါမလားဒါအရေးကြီးတယ်เนาะအရေးကြီးတယ်เนาะလုတ်ပြေးရောင်းရင်းမြတ်เนาะလုတ်ပြေးရောင်းရင်းမြတ်နဲ့မှတ်ပြီးပါအဲ့လက်ငါးချောင်းစနစ်ကကျွန်တော်တို့မြေရန်လုတ်တော့မယ်လုပ်ငန်းလုတ်တော့မယ်ဆိုရင်အဲ့ဒါနဲ့အရင်စဉ်းစားပါကျွန်တော်ရဲ့နမူနာနဲ့ကျွန်တော်ပြောပါမယ်ကျွန်တော်စာအုပ်လုပ်ငန်းလုပ်တယ်နော်ညမလုတ်တယ်လားစာအုပ်လုပ်တော့ဘယ်တက်မလဲဖားရဖတ်ရတာဗောရှာရတာဖွေရတာဗောဖတ်ချဖတ်ရတာသူများတွေမေးရတာဗောလုတ်တယ်ဆိုတာဗောနော်စာအုပ်လုပ်လက်ညိုးပစ္စည်းရတော့ရှိတယ်ကျွန်တော်စာအုပ်ဆိုတော့တိတ်ခက်ပြီလေပစ္စည်းရတော့ဒါစာအုပ်ပဲဆိုတော့တိတ်ခက်မရှိဘူးရောင်းရပါမလားအဲ့ကျွန်တော် market ကိုကျွန်တော်က market ကိုအဲ့လို system တကျစာပေးလုပ်ရမယ်ဆိုတော့ကျွန်တော်နားမလည်ဘူးပြဒါပေမဲ့ကျွန်တော်စခဲ့တော့ကလုပ်ငန်းကtourist market ကိုပဲ UTP လုပ်တဲ့စာအုပ်လုပ်ငန်းပြကျွန်တော်စခဲ့တော့ဒီ education ဘိုင်းမပါဘူးပေါ့နော်အဲ့တော့ tourist ကြီးကတော့ရှိတော့ရှိတယ်ပေါ့နော်အစမ်းကြည့်မယ်ပေါ့လုပ်ကြည့်မယ်ပေါ့ဒါပေမဲ့အခုနောက်ပိုင်းမှာနားလည်လာတာတကယ်ကို market survey အရင်လုပ်တင်တယ်ပေါ့နော် market ကလက်ခံပါမလား market မှာရောင်းရပါမလားနံပါတ်1နော်နံပါတ်2လက်ကလေးကရောင်းရပါမလားဆိုတော့နောက်ပိုင်းကျတော့ education line ရောက်တဲ့ခါကျတော့ကျွန်တော်တို့နောက်ပိုင်းမှာလုပ်တဲ့ education line ကျတော့လုတ်တက်သွားပြီအဲ့ခါကျတော့ဘယ်လိုကျောင်းတွေဘယ်လိုဝင်ထွက်ရမလဲ customer တွေဘယ်လိုပြောရမလဲရောင်းရပါမလားဆိုတော့ကိုယ်ဒီ
quick customer net was a car doji yama be the yaro li no bam la so no thru bezin lu so yin win nai ma le da sa ko wa sin sa lu ya ba bi no a yin ni long law ya la lu ngan li ri sa raw me so lu shin pin nai bo no pin nai jano pya da a chwe ne mlo ba le ko shi yin ko ye saving ne ya ni bi lo lu ji ba pin nai yin ko ma tei ma da tower share tin shi ye so yin no ko ဘလောက်ထိအဆုံးခံနိုင်တယ်လေ။ငါ၅သိန်းဒီငါအဆုံးခံတယ်ဆိုအဲ၅သိန်းနဲ့တန်နဲ့အလုပ်တိတိလေးကိုပဲစားပါ။နော်။ဖြစ်နိုင်ရင်ပေါ့နော်။ဒါကြောင့်ဟိုသူကဟိုစားရတဲ့ကဝုန်းတိုင်းဆိုပြီးတော့အများကြီးသွားပြီးတော့အောလိုက်တာမျိုးပေါ့နော်။အဲ့လိုမျိုးမလုပ်တင်ဘူးကျွန်တော်မြင်တာတော့။အကျွေးသွားမလုပ်ပါနဲ့။ဘာတော့အကျွေးရဒီကျွန်တော်ဘယ်မှာနိုင်ငံအကျွေးရဒီပြန်ပြီးတော့ပြန်ဆက်ရင်မထောင်ဘူး။ဒီ interest ကအတူအရင်များတော့ဘူးနော်။အဲ့တော့ဖြစ်နိုင်ရင်အကျွေးနဲ့မလုပ်ပါနဲ့။အားလေးရနော်။အရင်ကြီးလုံလောက်ရဲ့လား။အဘရောအညက်ရပါမလားเนาะအညက်ကိုအမြဲတမ်းကိုကဒီ money management ခေါ်တော့ဗောเนาะအမြဲဘလောက်လောက်ရောင်းရင်တော့ကိုကတော့အရင်ကြည့်မယ်ဘလောက်လောက်ရောင်းရင်တော့ကိုမျက်ပြီးအဲ့အဲ့လိုမျိုးကိုကအမြဲတက်နေရဆိုလို့ကျွန်တော်ကတော့ break even point ကိုခေါ်တော့ဗော break even point ကိုကိုကတိနေဖို့လိုတယ်မှာထားပါတော့ကိုက၅သိန်းရောင်းရင်းထားတယ်၅သိန်းအမြဲရဖို့ဖြစ်ကိုဘဏ္ဍာလကြောင်ရောင်းအောင်ကိုဘလောက်လောက်ဘယ်လေ unit လောက်ရောင်းအောင်တော့ကို၅သိန်းပြန်ရမယ်အဲအဲ့တော့ break even point ကိုခေါ်တော့ပေါ့နော်ဆိုတော့ဒီဟာအရင်ကြီးပေါ့အရင်ကြီးကဘယ်ကာလမှာဖြစ်မလဲအဲ့ဒါမျိုးပေါ့အဲ့ဒါမျိုးကကျွန်တော်လက်ငါးချောင်းစနစ်မှာကျွန်တော်တို့ဒါကျွန်တော်တို့ဒါကို state source စနစ်ကျင်ပါတယ်နော်လုတ်တက်ရဲ့လားပစ္စည်းကိရိယာရှိရဲ့လားရောင်းရပါမလားယင်းဤလုံလောက်ရဲ့လားလက်တန်းတော့အမြဲရပါမလားဒီထိရပါလားမရှင်းတာများရှိလားမရှိပါဘူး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 ဟုတ်ပါရဲ့ဆရာနော်၃မျိုးရှိပါပြီနော်အောင်မြင်တဲ့စီးပွားရေးတစ်ခုရဲ့လက္ခဏာ၃ရက်ကမြတ်ဥပအမြတ်ရခြင်းဥပဒေနဲ့ညီအောင်လုပ်ခြင်းကျမဟိုပဝန်းရှင်ကိုမထိခိုက်အောင်လုပ်ခြင်းပဝန်းရှင်ကိုတိုင်းမရှိခြင်းဟုတ်ပြီရှိရှိစီးပွားရေးလုပ်ငန်းတစ်ခုတစ်ခုဒီလုပ်သူရဲ့ quality တစ်ခုရေးသေးတစ်ခုလုပ်ရှိလို့တယ်။ဒါပါလေကိုယ်ရည်ကိုယ်သွေးနဲ့ကျွမ်းကျင်မှုမှန်တယ်။ကိုယ်ရည်ကိုယ်သွေးရလည်းရှိရမယ်။ကျွမ်းကျင်မှုလည်းရှိရမယ်။ဟုတ်ပြီ။အလုပ်တစ်ခုစတော့မယ်ဆိုလို့ချင်းရင်မြေစပြီးစဉ်းစားမယ်အချက်၅ချက်ကလက်ငါးချောင်းစနစ်ရှိတယ်။လမကလုတ်တဲ့ရက်လားလက်ညိုကပစ္စည်းကြီးရရှိရလားလက်ခလေကရောင်းရပါမလားလက်တကြက်ကအရင်ကြီးလုံအောင်ပါမလားလက်တန်းအမြတ်ရပါမလားအဲကျွမ်းသွားပြီဒီဘက်ကျွမ်းသွားပြီလုတ်ပစ်ရောင်းရင်မြတ်နော်လုတ်ပစ်ရောင်းရင်မြတ်ဟုတ်ပြီနော်လုတ်ပစ်ရောင်းရင်မြတ်ကိုကျွန်တော်တို့ဒါလေးကိုမှတ်ထားဖို့လိုတယ်ဟောင်းပြီအဲ့တော့ကျွန်တော်ဒီမှာလေ့ကျင့်ခန်းလေးလုပ်အောင်နော်လေ့ကျင့်ခန်းလေးလုပ်အောင်ကျွန်တော် create တော့ group လေးခွဲပြီးလုပ်ချင်တာဗျာကိုမိုးကျော်ကျွန်တော် group ခွဲတဲ့ slide မရဘူးကျွန်တော် share မရလိုက်ဘူးဟုတ်ကဲ့ဆရာကျွန်တော်ဒီဘက်ကနေ share လိုက်ရအောင်အေး share လို့ရမလားမိုးကျော်ကြီးโอเคရတယ်ကြားရတယ်ဆိုကျွန်တော်ဒီဖြုတ်လိုက်ပေါ့နော်ကျွန်တော်ဒီကပုံဒါမဲ့ခဏလေးအဲ့ဒါလေးအဲ့ slide လေးအရင် share လိုက်ပါလားဒါဆိုနော်โอเคပါကျွန်တော်ဒီက stop share လုပ်လိုက်မယ်ကိုမိုးကျော်အရင်တစ်ချက်လေး slide လေးချက်လောက်ရလိုက်ပါဦးโอเคကျွန်တော်ဒီမှာတက်ထားတဲ့လူတွေရဲ့ group တွေကိုကျွန်တော်group လေး၄ခုခွဲဖို့ပြောထားပါတယ်။ကိုမိုးကျော်အခုအဲ group လေးတွေနဲ့ခွဲပေးပါလိမ့်မယ်။ဒီ slide လေး share ပေးပါလိမ့်မယ်။ one slide ပါပဲ။အခုနာမည်ကဘယ် group မှာပါလဲဆိုတာလေးမှတ်ထားကြပါမယ်။ကျွန်တော်စာမေး A လား B လား C လား D လားကျွန်တော်မေးမယ်နော်။ A B C D တွေကနေကျွန်တော် four group ပေါ့ကျွန်တော်ခွဲထားပါလိမ့်နော်။ one group မှာ10ယောက်လောက်ပါမယ်။ဆုံးဒါလေးပါ။ဟုတ်ပြီ။ဟို1 2 3 4ပေါ့။ A B C D မဟုတ်တော့1 2 3 4ကိုနံပါတ်လေးကြည့်ထားပါကိုကဘယ် group မှာပါလဲတစ်ချက်လေးကြည့်ထားလိုက်ရပါပြီတကယ်လို့ဒီထဲမှာမပါဘူးဆိုရင်လည်းဟိုဖောင်ပြင်းတော့တယောက်နှစ်ယောက်ကြံခဲ့တာဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့ကြရင်တော့ဒီ group 4ထဲမှာဝင်လိုက်ပါ group 4မှာလူညော့နေရဆိုတော့လေ one group မှာ10ယောက်ဝင်ကျင်လောက်ရှိမယ်ပေါ့နော်ဟုတ်ပါတယ်ရပြီလားကို group နံပါတ်သိပြီလားအမေတွေ့ပြီလားတွေ့ပါပြီဆရာတွေ့ပြီဆိုရင်ဒါလေးတွေ့ပါပြီဆရာဒါဒီကို group ပါကို2ဆို2ပေါ့3ဆို3ပေါ့အဲ့ဒါလေးမှတ်ထားရုံပါပဲတကယ်ကတော့နော်ကျွန်တော်ဒီဘက်ကနေပြန် share တော့မယ်နော်ကိုကိုကိုကြောင့်ရပြီဆိုရင်နော်ဟုတ်ကဲ့ရပါပြီโอเคဒါဆိုရင်ကျွန်တော်ဒီဘက်က share လိုက်ပါအောင်မယ်ကျွန်တော်ဒီမှာအဲ့တော့ကျွန်တော်ဒီမှာလေ့ကျင့်ခန်းလေးလုပ်လာရအောင်နော်ဒ
ဒီဟာကပုံမှန်အစီအဝိုင်းလုပ်ငန်းငယ်လေးတွေအကြောင်းတို့ပြထားမယ်တဲ့အမြတ်ရပါကဘာမြတ်ဥပ္ပတ်ကိုတို့လေ့ကျင့်ငန်းလုပ်ချင်တာအမြတ်ရရင်ဒီအကွက်ထဲမှာအမှန်ချင်းမယ်ဒီအဝိုင်းအကွက်ပေါ့နော်စတာကဥပဒေနဲ့ညီလားညီလားနော်ပတ်ဝန်းကျင်ကိုထိခိုက်လားမထိခိုက်လားဒီအကွက်ပေါ့အဲ့တော့ကျွန်တော်ကဒီ ဆိုရီဆရာရှေ့မှာရှေ့စလိုက်ကိုကျွန်တော်တိတ်ပြီဆိုတော့မြန်တာမမြင်လိုက်တော့မြန်တော့ဒါလည်းပြန်ရပြပြီမယ်ဟုတ်ဟုတ်ဒါလေးပါဟုတ်တယ်ဆရာဟုတ်နော်ဒါလေးဟိုရပ်ဥပတ်ကိုပြောတာပါပဲရပ်ဥပတ်မှာမှန်ချစ်ပေးရုံပဲဒီလုပ်ငန်းလေးကိုကြည့်ပြီးတော့ချစ်ကြိုက်ပါဘယ်အောင်ချစ်ကြိုက်ပါဘယ်အဟုတ်ဆရာသဘောပေါက်ပါတယ်ဆရာဟုတ်ပါနော်ဟုတ်ပြီနော်အဲ့ဒီဝိုင်းလေးမ
the cone near you. Why are you? Uber in any la. But when you negate the la, hair abo, my man, my marble, no? Right, sorry. Yeah. Yavida, grew one, Pilu Yavida. Yavai, okay, grew one, the yellow, you'll be named Lambi, no? Okay. Okay, was it? Nametica, answer all. A nido yawa made of a met Uri Nero, Meniva, who look, Papa Winsor, Chikai Barello. Nobody, my, okay. Okay, crew two, Yamla. Yeah, okay. ဘယ်လိုလဲဘာဝကျင်တယ်ထိခိုက်တယ်စီရေကမြတ်တော့ရတယ်ဥပဒေနဲ့ညီလားဆိုတော့လိုင်စင်တင်တော့ဝင်ပြရတာဥပဒေနဲ့ညီတယ်ဘာဝကျင်မထိခိုက်အောင်ဆိုရင်တော့ဝက်ချင်းနဲ့နေနဲ့ဆိုတော့ဘာဝကျင်တော့နည်းနည်းထိခိုက်တယ်ကြောပြန်ထပ်ပြီးဖွင့်มาရမယ် มันเนี่ยมันเนี่ยแล้วก็อะไรเราสิเนี่ยတော့ရနိုင်တယ်เนาะดูอ่ะတော့ဟုတ်တယ်ဟုတ်ပြီဟိုอ่ะဘာမှမတိခိုက်အောင်သေးじゃတန်းတန်းရှင်းရှင်းမွေးဖို့อ่ะလည်းเนเน่လုံနိုင်မှာရမှာပေါ့เนาะကြောင်ပြထွက်ရင်တော့နေရမှာပေါ့ဟုတ်ပြီနံပါတ် 3 through 3 ရလို့ပေါ့ရက်ဆိုင်နဲ့တူတယ်ကြည့်ရတာတော့ဟုတ်တယ်ဟုတ်ဒီဟာကရက်ဆိုင်ကညတ်တော့ရတယ်စ ပဝန်းကျင်ကိုဥပဒေနဲ့တော့တိတ်မညီပါဘူးအဲ့ဒါတော့မှန်တယ်ဂရုဖိုးอ่ะဂရုဖိုးကတရားတော့ဂရုဖိုးကဂရုဖိုးကဆိုတော့ပုံမှန်အကုန်လုံးလိုင်းလေးဖြစ်မယ်နဲ့တူရယ်ဆရာကိုယ်တုံးဆိုင်သလို့ရှင်တော့ပုံမှန်အမျက်ဆုံးလေးရမယ်နောက်တစ်ခုကသူကဆိုင်ခန်းနဲ့တက်တက်ရဲ့ဖွင့်တာဖြစ်တဲ့အတွက်သူဥပဒေနဲ့အနယ်လေးညီမယ်နောက်သူပဝန်းကျင်နယ်လေးကကြိုက်ပါမယ်ဆရာဟုတ်ပါတယ
ရှင်ပေးတဲ့ဆရာတွေရှိတယ် guide လုပ်နေတဲ့ဆရာတွေရှိတယ်เนาะ service ပေးနေတာဒီအားလေးနဲ့ပြန်ကြိုက်ကြည့်လိုက်ပါအောင်မြက်ရလားဆရာတွေနည်းနည်းဆွေးနွေးပြပါအောင်ညဥပန်နဲ့ပြန်ညှိပြီးတော့ဟုတ်ကြအမြဲရပါတယ်ဗျပြီဥပဒေနဲ့ညီတယ်မင်းပတ်ဝန်းကျင်ကိုထိခိုက်မှုမရှိအောင်တော့တော်တော်လေးကိုစီမံရပါတယ်ဟုတ်ကဲ့ဘာလို့တာစုညာမှုမျိုးอ่ะစာဖို့ဒီတစ်ခုပါပဲဟုတ်ကဲ့အတွက်အမိုက်တွေကဒါမှလည်းဒီကျိတ်တဲ့လုပ်ငန်းဆရာဆရာဘယ်လိုလုပ်လဲဒီကျိတ်တဲ့လုပ်ငန်းအာဘာဖြစ်ပါလဲဆရာဘာလို့ကျွန်တော်က
Wabu di tita songgu ma jenwa di modane cita sura kajaro da adan sunya muro mesiu. Pemujin lembati kayu. Nada gua amya karo tu tita lembade amya do ya balas ya. Nada gua jadi si cici lungan jaro jenwa di ubi ne to lungunya iyo. Mudah tu daya jiwa wabu tu kayu jaro tu ubi ne lembi lo tu jusa balas ya. Okay wa. Sebin dulu lungan ya ya tahu si sebin. Ya upan ni, ni bawang siapa belum ni le, sebelum tu lada, tadi ya siapa? Sekian jauh belum ni. Ya jauh, berapa jam dia? Sekian sekian jauh belum lagi siapa? Lah, jadi berapa ramai ya, no? Jangan ramai ni mana? Ni apa? Oh, ni apa? Ni apa? Ni apa? Kusangwe bagai lain macam mana? Ode. Okey, kan ada. Dah, di dalam bebi oleh apa? Ya, ni apa ni? Belum, sebenarnya dulu ngan belum ni deh. Okey, saya jenaroh di sebenarnya dulu ngan mah, ni apa ni? Belum macam ini. Jenaroh di ni semua lo sama deh, ni aji jasi barang saya. Jadi terbaik jual aja barang. Biar jenaroh di jeje di dalam mah, di luar mah dia, dia mulai biar kau deh tu aja, urin ni leh ni barang saya. Tapi mac. Jadi lengan lada ni ya macam tu, dia ni terlalu macam nanda liri ya, jadi macam mada bilor itu jauh, tapi wujud orang ni nanda liri, suju liri, macam mana? Okey, okey, nama dia lo meja lah, okey, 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 hello, jadi, no, ni apa ni ni lah, no, dah liu ni di check up dia, ada solusi, jadi dah dua ada dua lagi, okey, hello, jadi sini dah mah, di Kui itu tu ni cuma jenis musuari deh, tu ni kita pakai. Kalau jono apa, cuma group yang tu jono apa, tu tu jenis tu. Jengah mana, ada tu. Yang tu mana dia yang kui tu jono nak jual apa? Kalau tu mana dia soin, kui itu dia balik sini ni, cuma jenis apa balik sini ni. Group dua cara, acuh tu mana dia tu. Kui itu dia balik sini ni, cuma jenis apa balik sini ni. Nah, cuci siapa dia kau tuin, kau ikut dia barisan, kudri bawa, no kudri. Lalu, lihatlah biji mana, kau ikut dia jangan mui. Nah, kau four jadi, zon sign pasien kau dia, tuin, kau ikut dia barisan ni le, jangan mui barisan ni le. Okay, lalu ni le exercise, kalau dia, lihatlah ni, no, sahaja kau. Ini group dia lihatlah objek ni, no, jadi, nama ni lau jawab, cipi ni, no, okay. Ini cari, jangan lihat ini faham apa jawab. Thank you.
ဒီပြောလိုက်ပြောရရတိုင်းပြီးတယ်ဒီဟိုဆက်လက်ရလက်အရင်ကောင်းနေပြကျွန်တော်မှာကောင်းတယောက်ရဲ့ဒီဝီကိုသွေးနဲ့ကြံ့ကြည့်မှုဝီပြောမယ်သူဝမ်းကဒီသူဝမ်းကအာဂရူဝမ်ကျွန်တော်ကဆရာမတို့အင်းရှင်ကမသိလောက်ဘူးဆိုတော့ပုံစံမျိုးနဲ့ဟိုညှက်ထဲတာမျိုးပုံစံမျိုးအရှိပဲရှိခဲ့ပါတယ်ရှိခဲ့ဘူးပါအဲ့လိုပုံစံမျိုးကြီးမလုံးဘူးလက်ရလက်သားကိုဆင်းရဲကြလိမ့်လာဘူးလို့ပါမယ်နော
ဆရာတော်လက်သမားပဲအဲ့မဲ့ ตัวอ้าลงโหดูปองซิเสร็จไล่ไปแล้วตัวอะลงลงไอ้ฉิ่นเนี่ยเราลงได้มาได้ผิดป่ะไอ้หลูမျိုးที่โหลูกโหเฉ็ดตัวบ่รู้เลยเนาะเฉ็ดตัวနိုင်တယ်ตัวไอ้เนี่ยช่วยจုံยากป่ะเนาะไอ้หลูမျိုးเดียวช่วยปูเลยตะมาสุเหมือนกันหลูอกโหลดနိုင်ตัวอะน่ะอนุมนาเล็กๆขึ้นไปเลยเนาะโหดีคนน่ะပြောได้ยีด้วยเนี่ยไก่หนีออกป่ะนี่เปียก็ ဟယ်လိုကျွန်တော်ပြောလိုက်ပါမယ်ဆရာ။ဟယ်လိုကဲအဲ့ဒါဆိုပြောလိုက်ပါမယ်ဗျ။အော်ရရရဆရာဆရာပြောပါ။အော်အန်ချိုကောတမတယောက်ဖြစ်ပါစေပထမဆုံးပေါင်းတင်ဆက်ဆံရေးတန်းကောင်းရမယ်။ပြီးရင်ဒီဇိုင်းဘိုင်းကိုအမြင်ရှိရပါမယ်ဆရာ။အဲပြီးရင်အယောက်အဆက်ဟာတက်အောင်သူချုပ်တက်ရပါမယ်ဆရာ။ ပန်းထိုးတော့အဲစီကွင်ထိုးတာတော့အချို့တာတော့အင်ဂျီပြန်လဲပြည့်ပြည်တာတော့လဲလိုအပ်ပါလေဆရာပြီးရင်အထက်လာအဲ့တူရလိုအချက်ကိုလဲသိရပါမယ်ဆရာပြီးရင်အချိန်လဲတိကျရမယ်ဆရာဟုတ်အခုအချို့အထက်ချုပ်တဲ့သူတွေကပြဿနာအဲ့ဒါပဲဆရာအချိန်အတိအကျမပေးနိုင်တော့အဲ့ဒါရက်ချင်းနှောက်ကြတာတော့ဘာလို့ဖြစ်တတ်တယ်ဆရာလောက်ပါမယ် Don't get my leg on, yeah. Oh, hello. Dale, you know, take good, yeah. You know, I'm not going to take good. Oh, do what?
network ရံကောင်းတယ် network ရပြောဆိုတာရံဟိုစကားပြောရင်ချူရံချူရပြောတကယ်ပြောရင်ပြောတဲ့အတိုင်းပြီးတယ်ဆိုတော့တပြည့်ပြည့်နေတူကဘာလဲရလာလဲဆိုတော့ရင်တော့တူတူယောက်တဲ့အတွက်အမျိုးသမီးတွေအချုပ်တာပေါ့နော်ဒီဟိုစားတွေချုပ်ပေးတာနေပြီးတော့နောက်ကျတော့ company ကြီးရဲ့နေအတူ uniform တွေအော်ယာနဲ့ချီပြီးချုပ်ရတာရှိအဲ့လိုမျိုးတွေကလုပ်ငန်းတွေကိုချဲ့သွားလို့ရတယ်ဆိုစားရတော့တိတိလေးပဲပေါ့နော်တိတိလေးကနေချဲ့ကြအောင်ကြီးဖြစ်သွားတယ်ဆိုဒါမျိုးလေးတွေကျွန်တော်တွေ့ရပါတယ်နော်ဟုတ်ပါပြီကောင်းပါပြီအဲ့တော့ဒီမှာတွေ့တဲ့မှာဟိုအကိုကြီးကိုသေးတဲ့မှာအမြဲနော်ပေါင်းသင်းဆက်ဆံရေးကောင်းအောင်ဆိုတော့အမြဲပါလာတွေ့ရတယ်နော်တွေ့ရပါလိမ့်နော် networking ပေါ့နော် networking နောက် tuition ဆရာတစ်ယောက်ဆိုရင်နော်ဘာတွေလုပ်မလဲသိနော်2 3ရပြီပြောမလဲဟုတ်ကဲ့တမင်းပြောလို့ရမလားချက်။ဟုတ်ကဲ့ပြောပါ။ဟုတ်ကဲ့။ဟယ်လို။ပြောပါ။ဟုတ်ကဲ့ဆရာဟိုတမင်းရထင်တာပေါ့နော်။ဟိုရင်တရှင်ဆရာတယောက်ဆိုတာကိုရေလိုယုံကြည်မှုရှိရမယ်ပေါ့။ယုံကြည်ယုံကြည်မှုနောက်ပတ်သက်ဆက်ဆံရေးလည်းကောင်းရမယ်ပေါ့နော်။ပြောဒီကိုတင်မဲ့ကလေးတွေရဲ့စိတ်ကိုနားလည်ရမယ်ပေါ့။နောက်ပြောဟိုပေါ့နော်ဆရာစေတနာပါနဲ့တင်တဲ့ရမယ်။နောက်ပြောဝါသနာပေါ့ဝါသနာမပါခဲ့တောင်မှဒီလောကုံဖြစ်မနေတတ်မဝင်တော့လောက်ရမယ်ဆိုရင်တောင်မှကလေးကိုကောင်းမွန်ဆုံးတင်ပေးညာရမယ်ပေါ့နော်ဆရာနောက်ပြီးဟိုတန်းကျင်ဘဝမှာတော့ဆရာရောပေါ့နော်ဒီကိုကလည်းအတင်ပြကောင်းရမယ်ဘာလို့ဆိုကလေးဆိုတာကသမီးလက်ခံတာပေါ့နော်တိုင်းပြည်ရဲ့အနာဂတ်ဖြစ်တဲ့အတွက်ဒီဘယ်တင်မဲ့ကိုတင်မဲ့ပညာရဲ့အတွက်ကိုဝိုင်းကအရင်အမြဲလေ့လာနေမှကလေးအတွက်ကဟုတ်ပေါ့နော်ကိုတင်တာတဲ့ခါမှာလေအဆင်ပြေမယ်လို့ထင်ပါတယ်ဆရာကျေးဇူးတင်တယ်ပြီးပြောတာမှန်နေဟုတ်ပေါ့နော်ဆရာတပည့်မခွဲခြားပဲနဲ့တင်ပြရတာပါဆရာဟိုတမီတွေ့ကြုံတခုပဲပြရဆရာဟောပေါ့နော်မန်လေးမှာလို guide တင်တော့ဟာပေါ့အဲ့မှာဆိုရင်တော့ကလေးကဟိုဒီပု္ပ္ပာကိုနားလေပြီးသားဒါပေမဲ့တော့ဟိုဒီဆရာဘလောက်ကြွန့်ကျင်လဲသူစမ်းတက်ချင်တာအဲ့ခါမှာတင်လို့တော့ဒီပု္ပ္ပာကိုတက်ခိုင်းနေပေါ့နော်တော့ခိုင်းတဲ့ခါမှာ तू နှဟုံးမှ तू ကအဖြိုးကြိုတိနေပေါ့ဒါပေမဲ့ဒီအဖြိုး तू ဘယ်လိုရမလဲဆိုတော့ तू ပေါ့စမ်းတာပေါ့ဆရာပေါ့နော်အဲ့ခါမှာပေါ့နော်ကိုကဒီချိန်မှာအဲ့ချိန်မှာကိုကလွဲသွားခဲ့မယ်ဆိုရင်ဒီကလေးရဲ့ပေါ့နော်ဟိုပေါ့နော်ကိုပေါ့မလေးစောပေါ့ဟောယုံကြည်မှုမရှိတော့ပေါ့နော်ဆရာအဲ့လိုမျိုးပြောမှာပေါ့ဒါမျိုးလေကြိုးလဲရပါတယ်ဆရာနောက်ပြီးတော့ဟိုတင်းတဲ့ချိန်ကမိဘလာပြီးနားထောင်တာမျိုးတွေပေါ့နော်ကိုပေါ့အတတ်ငယ်အတွက်ဟိုသူ့မှာကြွကျင်မှုရှိလားပေါ့ကိုကြီးကိုသေးကောင်းတင်နိုင်လားဒါမျိုးတွေနဲ့ဆရာဟုတ်ပေါ့ကြိုးလဲရပါတယ်ဆရာအဲ့ဒါမျိုးလို့ဒီကိုတင်မဲ့ကလေးကိုလည်းဟိုသူ့ရဲ့အစီကိုတနက်လုံးနားလဲရမယ်ပြီးအကောင်းဆုံးတင်ပြပေးနိုင်မှာဖြစ်ပါတယ်ဆရာကျေးဇူးတင်တယ်မိပြောတာအရင်မှတ်ပါတယ်နော်ဒါကကျူရှင်ဆရာလို့ဆိုရလို့ဟိုဆရာတိုင်းကဒီတိုင်းမှာဆရာဝါသနာနိနာစေဒနာပေါ့နော်အဓိကကတော့စေဒနာပေါ့နော်စေဒနာလေးကိုထည့်ပြီးတင်ပြလိုက်မယ်ဆိုရင်ကျွန်တော်ဥပမာပြပြမယ်ပေါ့နော်ကျွန်တော်ရဲ့ဝါသနာတစ်ခုကတော့စာတင်တာဗျကျွန်တော်လည်းအခုနောက်ပိုင်းမှာတည်လာရတယ်ပေါ့နော်တက်ကြီးမှတည်လာတာပေါ့ဒီကျွန်တော်ကစီးပွားရေးလုပ်ငန်းလုပ်တယ်ဒီ MBA ပြည့်လုပ်တဲ့ခါကျတော့မှကျွန်တော်လူအများနဲ့စကားပြောခြင်းနဲ့ကျွန်တော်တည်တာတွေကျွန်တော် share လုပ်ပေးခြင်းနဲ့ဟိုဒီတန်တန်းမျိုးဆိုတာဒါကျွန်တော်လုပ်ဖို့အတွက်ဆိုရင်ကျွန်တော်ဝင့်လင်းပြောရင်ကျွန်တော်ဒီဟာကိုစဆရာတို့ကိုတော့နားလည်အောင်ပေါ့နော်ရှင်ဘလို့ရှင်းပြနိုင်မယ်ဆိုရင်ဒီ slide တွေ prepare လုပ်တာဆိုတာကျွန်တော်တစ်လလောက်ထည့်ယူခဲ့ပါတယ်ဘလို့မျိုးလေးဘယ်နေရာမှာဘလို့မျိုးလေးပြောလိုက်ရင်တော့နားလည်မလဲဒါမျိုးလေးတွေကျွန်တော် prepare လုပ်ပါတယ်ဟိုစေတနာဟိုဒါစေတနာပေါ့နော်ကျွန်တော်ပြောပြတာပေါ့ဟိုဘာအကျိုးမြတ်ရမှာမဟုတ်ဘူးဒါဆရာတို့ဒီဆရာတို့ဒီဟာဒီပညာတွေရသွားရင်ဆရာတို့ကပြန်နဲ့ကလေးတွေအများကြီးရမယ်ကလေးတွေနောက်ဆုံးကျတော့ကလေးတွေအကျိုးရှိမယ်ဒီအဲ့ရဲ့ရွေးချယ်ပါလေခုနဆင်ပါလေးပြောတာအရမ်းမှန်ပါလေစေတနာလေးပေါ့နော်စေတနာလေးထည့်ပြီးတော့ကျွန်တော်အများအားဖြင့်ဒါကတော့သူရှင်ရဲလို့မဟုတ်ပါဘူးဘယ်လုပ်ငန်းပြပြပေါ့နော်ဒီရောက်လဲစေတနာလေးထည့်ရောက်လိုက်ပေါ့နော်အစစ်ကလေးပြလိုက်ပေါ့မွေးကားတော့မှကျွန်တော်အစစ်ကလေးပြလိုက်ရင်ဘာဖြစ်ဖြစ် customer ကျင်တတ်တာပဲမဟုတ်လားနော်အဲ့တော့စေတနာလေးနဲ့နည်းနည်းလေးအစစ်ကလေးအမြင်လေးပြလိုက်မယ်ဆိုရင်ဒီဘာဖြစ်ဖြစ်လုပ်ငန်းအောင်မြင်လို့မှအများကြီးထောက်ပြီးပြပါတယ်လို့ပြောချင်ပါတယ်နော်ဟုတ်ကဲ့ဟို group 4ကပြောပါအောင်ကုံစုံဆိုင်ပေါင်းကိုယ်ဆုံးတိုင်းပိုင်ရှင်ကောင်းဆိုရင်ရောကူဖူကကိုယ်ကိုယ်သူနဲ့ကြမ်းကျင်မှုဘာတွေများလုပ်နေပြီနော်ကူဖူတရားလောက်ဗောလန်တီယာလုပ်ပြီးပါအောင်ကူဖူကအိပ်ပျော်သွားလာမေးအာဆရာဆောင်ဆုံးတော့ပြောတော့လေကျွန်တဲ့ဆရာဆမိုက်ပြောလို့ရပါတယ်ကအော်ဘယ်လိုပြောမလဲကုံစုံဆိုင်ပိုင်ရှင်ကောင်းတယောက်ဆိုရင
ကိုကြီးကိုသွေးနဲ့ကြမ်းကျင်မှုပါလေလို့မလဲအဲဆရာတို့ဟိုကျွန်တော်ပဲပြောပြပါမယ်ဆရာပြောပါဆရာဟုတ်ကဲ့ဟောဟောပါဘောဟိုကိုစုံဆိုင်ပိုင်ရှင်ကောင်းတယောက်ဖြစ်ဖို့ကတော့ကျွန်တော်တို့ကိုစုံဆိုင်ဒီလူအများနဲ့ပေါင်းသင်းဆက်ဆံတာဖြစ်တဲ့အတွက်ပေါင်းသင်းဆက်ဆံရေးကောင်းဖို့လို့လိုတယ်အဲ့တော့နောက်တစ်ခုကဟိုကိုယ်ဆိုင်မှာတင်ထားတဲ့ပစ္စည်းပေါ်မှာပစ္စည်းပေါ်မှာရောက
ဒါကြာကိုကြီးကိုသေးပိုင်းပေါ့နောက်ကျောင်းရှင်မှုပိုင်းကြတော့ဟိုကစ္စမရဲ့ဟိုဒီကိုပတ်ဝန်းကျင်မှာဒါမဟုတ်ကိုယ်ဆိုင်မှာလာနေကြလာဝယ်နေကြလူဟာဘယ်လိုဘယ်သူကတော့ဘယ်လိုပစ္စည်းမျိုးလိုတတ်တယ်ဝယ်တယ်နောက်တစ်ခုကဟိုဘယ်ကစ္စမကတော့ကိုယ်စီမှာဒါမေးဘူးတယ်အဲ့ပစ္စည်းကကိုယ်မှာမရှိဘူးဒါဟိုကစ္စမရဲ့လိုတဲ့ကွန်ပစ္စည်းဟိုတိထားဖို့လိုအပ်တယ်ပေါ့ ဘယ်ကစ္စမတော့ဘယ်ပစ္စည်းကိုဝယ်နေကြဘယ်ကစ္စမတော့ဘယ်ပစ္စည်းကိုလိုချင်တယ်ဒါပေမဲ့မရှိဘူးဒါဟိုကိုယ်စုံနိုင်မှာတင်ဖို့လိုအပ်တယ်အဲ့ဒါမျိုးလေးဖြစ်ပါမယ်ဆရာမှန်ပါတယ်မှန်ပါတယ်เนาะဒါအရေးကြီးပါတယ်အဲ့တော့ဟိုကိုယ်ကဟိုဘယ်လောက်ထိတည်နေတယ်လဲပေါ့အဲ့ဒါအရေးကြီးပါတယ်ကိုယ်ကစ္စတမာကိုကျွန်တော်တို့ဆိုင်နေမှာဆိုရင်ကျွန်တော်တို့ရီတေးရောင်းတဲ
ที่ตัวบาใจเด็ดเลยไอ้เราดีดีทำเลยแล้วตัวพูดที่มาย่อเดี๋ยวสาวที่เลี้ยงดูเฉยเนาะอันนี้ดีอันนี้ดีสาวมือใจเด็ดเลยดีมากดีสาวมือใจเด็ดแต่ใครพูดเสร็จมีตัวเลยใหญ่มามาใจเด็ดสาวอยู่ย่องนี่บ้านนี่ถ้ามาดูไลน์เลยแต่ใครตัวเลยใหญ่ที่สิ่งเลี้ยงนี่บ้านแล้วผู้คัสตอมเมอร์ฟีลิ่งอ่ะบาปิดตัวเลยสุดอ่ะถ้าตัวกูเลี้ยท้าบ้านเราบ่มาบาใจเด็ดนานๆตีบ้านเราบ่เนาะถ้าหูจีลงงานจีลงอยู่ตัวเราหูกูกูไปกูไปจะสั่งในสั่งเลยมาสิไอ้เนมเนี่ยพวกคัสเตอร์มาโอ้เนมเนี่ยก็ตีทามเลยสุดที่นี่พวกกูกูรู้สึกกูเยอะอยู่สักสั่งเอาใจด่าอยู่เลยนี่เขาเดินมาละกูเลยเบียดตัวกูกูเนมเนี่ยก็พิโอพิโอฮ่าเสียเสียที่ด่าอยู่ด่าลี่ย่องมีมาเลยจีบ่าวฮัลโหลสุดที่น่ากูว่าตีตู้มีสีย่องน่ะไม่พอบ่าวถ้ากูกูเจนยันบีเลยกูกูกูมาสีเลยคนน่าจะรู้ตัว problem solving ลูกเด็กตัวบอมยูเลยเนี่ยที่เกิดขึ้นเนี่ยตัวไม่สุดนี่เรื่องเงี้ยมันสุดถ้า customer relationship ขอรับบอก customer เนี่ย good relationship อะเนี่ยกูกล้องมาบ้านคัสตอมเมอร์เลยกูยุ่งจีลาเมะกูว่าเลยกูเลยยองวินวินหมดวินวินซิทูเอชั่นขึ้นมาเลยเจ้าตัวมาเลยวันนี้สวยนี่เป็นเสียอะไรอารมณ์เจ้าตัวนี้ไอ้ที่มาเลยเนาะเอามาบีดีอะไรจีอ่ะตรงนี้มีอะไรบ้างเนาะเดี๋ยวยาละมีอะไรมีอะไรครับอุปโภคอุปโภคอะไรอุปโภคเดียร์เลยเอาใจเดือดขึ้นละเดี๋ยวดูอย่างนี้เราวิชาพิเศษเนี่ยพูดเสียเนาะ question mark ตัวอย่างเนี่ยเนาะมาแล้วเนาะตรงนี้อย่างนี้อุปโภคเดียร์เนี่ยคนไทยลงงานกูจะจีนซ่าลงจับบาดละที่พี่รู้อย่างนั้นไหมเออเยอะมากเลยเสียพี่ประมาคู่ประมา question ยังส่วนใหญ่เลยเอาไม่ใช่ผู้อยากให้หนูบูมยาวอะไรไม่ใช่บูมยาวอะไรแต่ใช่กูจะว่าโอ้ sorry เสียนอกก็ reason มาพี่ว่ามันไม่เสียโอเคพี่ว่าใช่ไหมบาลูดูเลยเอาไม่ใช่ดูเลยลูเทนเนอร์ส่วนโอ้นับดิฉันก็โอ้ลงในเด็กเล็กชิบบูมยาส่วนลงในเด็กเขาดูโอ้ดีโอ้ initial stage ยาไฟบัสนั่นแต่บัสนั้นว่าชีดออกขาจะตัวก็งงมันมีในนี้ละพี่เด็ดด้วยมันบิดเดียวตัวมันใจด่าเลยพี่พูดเลยมีอะไรไม่ใจกูชัวร์เอาเขาน้องตัวคู่จะรอจวนจินสวาลูกได้ป่าตลาดสุราดาโร่มันบิดเดียวพี่เด็ดน้าบงเนี่ยจะมันมีอาวุธเทมเอมันมีอาวุธว่าลูกสุราแต่มาไม่สุยดีหากาดูโอ้เข้ามาอยากเข็ดบ่หนูจวนจินสวาลูกได้เดียวบุมาเดียวบุก็วูดดีลงงานเรื่อยๆพิสิกรียาได้ชิดละแต่ตอนที่อ่ะเหรอพิสิกรียาได้
it. No, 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 see it. No, Pipilo Yamalashe. Yava, Yava, okay, Yavale. The Upper Tegado Longama look at it basically yala to my volemisi with ya. Now to Kugado, to Akala Tailu, do I out there come my level? See, I did that also, we are to my yeni melola busia. Did you? เทศยาวนี่แหละสุเยดอตุยะลงนี่ปุ๊กไก่นี่ปุ๊กจีบี้อ่ะบ่มาวะมามาวุสิอ่ะตุโตเตผู้ลาแล้วไม่ตุยยาวุสิอ่ะมันเนาะมันเนาะก็อะไรตรุลงไปยาวเยี่ยมเนี่ยเลยสุเชิงทุบี้จีอ๋อลงไปยาวเยี่ยมแล้วตุยาวฉีกไข่ไล่ไว้สิอ่ะลงตัดล่ะลงตัดได้แล้วตุยอ่ะรอขึ้นเลยเนาะพี่รอปิปิสิกิริยาฉีลาตรุเนเน่บ่ป้ารอฉีเลยบ่เนาะดิสิกิริยายาวอย่าบ่มะ ဒီပုံကြီးနဲ့ဆွေရတော့ရောက်ရမှာမဟုတ်ဘူးဆရာဒီပေစားတင်မှုမရှိဘဲနဲ့အဲဒီမှာယူကြတယ်အရေးအရေးကပုံစံတွေနဲ့လောက်ရောက်မဲ့ဆွေရတော့ကိုကအရင်နေ့လည်းမရှိဘူးဆရာဒီအဲ့တေတီထွင်နေတယ်ညာရင်ညာသေးလည်းမရှိဘူးဆိုရင်အချိန်ကုန်တော့ပဲဖတ်တင်းမဲ့ဆရာအလုပ်တော့ဖြေမှာမဟုတ်ဘူးဆရာသူ့ရဲ့ ลิมิตก็เลยตะคาตัวฉิเราฉิจินตัวเราตะคามานํ้าลงมั้ยดูเต็มเลยมาดิเข้าได้มั้ยเนาะตู้มาลิมิตชื่อนี่เลยเนาะฉิจินนี่แหละอายไปอ่ะมั้ยตะคาตัวนํ้าลงมั้ยโหอะยินแล้วยินนี่แล้วไม่ชื่ออะเม็ดจั่นหมดสรว่าลูอ่ะดิบิสซิเนสมาบ่เนาะฉิงโกเลยดาก็โกเวคอสเตอร์มาแท้ๆอยู่เลยบ่เนาะฉิงอ่ะกูตะนี้กงตั้วไปว่านํ้าลงมั้ยยอมมั้ยสรฉิงเนาะดาใต้ไก่ลอกมันทิ้งหมดเนาะแล้วดีอ่ะก็คุณน่ะเปียเลง 9 ยาวเยี่ยมมาเดี๋ยวเราเปลี่ยนชื่อนี่มั้ยเนาะโอเคหอบดีดีอ่ะดีสตอรี่นี้ก็ไปเอาแล้วก็ครูอารมณ์เนี่ยก็ใส่มาเลยถัดดีเอาเนาะต่อมาไม่อ่ะ 5 ดิ5ดิโหดิอ่ะได้อุตุษิณจังมา5แจ็ดโตเนี่ยชี้เลยไปได้กองเลยโหกมาช่วยกูกาวกสีโทวุ้ยแหละเลยวิฉิงแดงเว้ยยอมเนี่ยๆๆมาพินเลยบ่ตัวเนาะชินเลยบ่ตัวเนาะย่าเนาะดิๆโหบิแล้วชิละหลอกจ๋าเราเหมี่ยมเยว่าไล่ไปจองรู้อุตุษิณเอาไว้ไล่ดิ 3000เนี่ยตั๋วดิเนาะปะดาตุ๊ดเนี่ยเวทาละมะเนาะเนาะดูเนี่ยตั๋วดิกูต้องเนี่ยตั๋วดิเนาะ3000เนี่ยเออตัวอู้โหดิก็เราคุณน่ะบอกเลยสาอีสาแล้วไม่ว่าอูเป็งดีนี่แหละกาโกซีไม่รู้ว่าโยคะชีนี่แหละบดู 有啊，那嘛，外面都不稀有，对。哦，下腰呢？喏，下腰呢？喏，人家都，我都那边下来没有，外面有都切断，都切来的，对吧？怎么样？啊，就来家呢了。人家慢步要到一步，喏，就那边，就那边。我那罗，人家家了，你那了，家了，喏。 ကျွန်တော်တို့ကနည်းနည်းနောက်ကြတယ်ဆရာဆရာပြတယ်ဆိုပြီးကျွန်တော်ဆရာနေနော့စလိုက်ခိုင်းနေဟုတ်ပြီဆိုနည်းနည်းနေနေဒီကဲကျွန်မမလည်းအဲ့လိုဖြစ်နေတယ်ဆရာပုံကနောက်ကြပြီးမှမြင်ရတယ်ဆရာအထံကအရင်ကြောက်ဟုတ်ကဲ့နည်းနည်းကြောက်အခုဘာလဲလိုင်းကတိတ်အစမပြေပြေလို့ဆရာအခုပြန်ဆက်လိုက်မယ်ညလောက်ကြာ၅ထိ၅ထိတော့မြင်နေရတယ်ဆရာဟုတ်ပြီဟုတ်ပြီ၅ထိရတယ်နော် อ่าตู้เช็ดซ้ําเนี่ยวนๆไม่อยู่ตู้เช็ดซ้ําเนี่ยตอนเนี้ยเนาะโอเคชอบก็တော့อุโพธิยาตู้ยั่ววัดดิโหยัวมาบ่แม่หลูไม่ใช่เลยจะมาหลูยกแต่ยาวน่ะ 5,000ไม่ยาเลยแต่3,000อะยังเปลี่ยนเสร็จอตู้อ่ะ3,000ท่องพอตาจีก็ 3,000 ป้อนเนี่ยတော့ 4,000 กว่าไม่ลงแล้วတော့แจกกูไปไม่ได้เลยเนาะแล้วตัวอ่ะซีไว้ลงงานกูพี่ไม่ใส่เลยจะมาดูเลยไม่รู้ว่ามันเป็นยังไงเออตู้จะน่าတော့
ဒါဦးဘေးလုံးငယ်မဆိုပါပဲเนาะအလုပ်ကောင်းမှခံကောင်းမှဆိုတာကံဝေါ်မာလေးမြေနဲ့မြေကလိုမျိုးကိုကကောင်းမှမလို့အောင်ဒါတွေကိုစနစ်တကျလောက်တာပို့ပြခုနပြောတဲ့လင်ကားကြောင့်စနစ်တို့เนาะမြန်ဥပတ်တို့ဒါတွေနဲ့အားလုံးကျွန်တော်တို့ထိထားဖို့လိုတယ်เนาะအဲ့တော့တိုးတက်တိုးတက်သွားတဲ့လူနဲ့ဆွေးလို့သွားတဲ့လူနဲ့ညောင်ကရှင်းပြထားတော့ဒီစတိုရီနဲ့ခုပါတော့เนาะဒါပါပဲရရင်တော့တိတိကျလာပြီเนาะ
โลกโกคิวดิสไนลุบลุบาเสียเนาะลุบแต่ดิชินิตยะลุบเดคิวดิสไนลุบเดเนาะไม่ติไม่เดฮะเหมียนี่ยะแหละยะโอ้ยังไม่ไหนเนี่ยโอเคเอออุโบสถเนี่ยบ้ามาริลุบแค่ดิโบสถว่ามันมวยระดับเลยอุโบสถเนี่ยก็นี่ลุบญู ဒီဝေလူကိုဝယ်ထားပြီးရေဆရာရဲ့ဘာလည်းမကြည့်ပဲထားတယ်သူဖတ်တော့သူအရေတော့ကထားထားရေတော့အရှေ့ကြည့်တယ်လို့သူတို့တင်နေတဲ့ခေကြီးမှာဝေလည်းပဲဝေရဲ့အော်တိုရှေးတွေစာတွေကြီးမှာအရှေ့ကြည့်တယ်ဆရာအဲ့တော့သူကလုံနီလုံဟဲကိုမလောက်တာပဲနဲ့ဟိုဖြစ်တဲ့လို့ပဲထားတော့သူအရင်ကြီးတွေကဆုံးသွားတော့ဘောဆရာဘာလို့ကကျွန်တော်မြင်တာကလုံနီလုံတဲ့ကိုမလောက်တတ်တဲ့အတင်ကိုသူက ไลน์จ้ะฮัลโหลเสียเจ้ารู้เสียแต่ไม่จ้าหรอกเสียฮัลโหลได้จ้าไลน์เจ้าไลน์เนี่ยไม่ก้าวกูไม่ก้าวกูเสียเองโอเคไปไล่ละเนาะแล้วงาจ้องสิเนี่ยไปเช็ดดูเป็นจ้าตอนนี้ลบยาวเยี่ยมมา ไอ้อ่ะคณะเจ้าได้เสียเองว่าเสียเสียตอนตั้งแต่กองเสียตอนตั้งแต่กองบักไลน์เปียวว่าใช่มั้ยโลว่าว่ามันรู้เข้าเลยทีนี้เสียเอาดอกมันมีเอาโลไอ้จานนี่โลพิมพ์มาไอ้จ้าว่าเราไปกับไลน์โอเคกูมีอ่ะมีล่ะเอาเสียเฮามีเสียเฮาตัวนี่อย่าได้เสียเนี่ยว่าพี่เสียอ่ะมีอ่ะไปเสียอ่ะมีอ่ะไปเสียพอดีเราไปกับไลน์จ๋าตัวละโอเคเออดอกมีอ่ะมีอ่ะวันมีดาบาจ้าออมินาเลย ရှင်းတယ်เนาะจ้าพี่โพติโพติบามาริลุกขึ้นเลยทีวีดีซะแลเนี่ยมางาเจ้าแลงาเจ้าสนิทเนี่ยบะยาริโอชะปะตั๋วตะเลทิปะตั๋วตะเลแลงาเจ้าเนี่ยตุ๊ดเลยเสียลุบปิดลุบปิดยาวเยี่ยมเนี่ยอ่ะลุบแต่ตะล่ะอุ๊ดะบุโอ้อะเลเสีย อุโพติอนีเนี่ยเยอะขึ้นเลยเสียโอเคโดมยามีส่วนเนาะตัวอลุลุ่ดละกะกองลุ่ดแต่แต่แม้อุโพติเนี่ยจิเมส่วนเนาะตัวอ่ะว่ามวยได้ลงงานมาจ้วนจิมุไม่ใช่ป่ะเนาะบลูจุยมุยามเลยกะกวยซื้อเป็ดฉิ่งทัวมาเลยสอมาติอูโลเปียวลุยาเลยนาวยาวเนี่ยเนี่ยมาเลยตัวไอ้เดียวก็จ้วนจิเนี่ยตัวบลูเปลี่ยนยาวยามเลยสอตัวไม่ติดอกอะยิ้มมาส่วนเลยโดมยามีเนี่ยอุโพติอ่ะกว่าบาเลยมาสู้อูยิ้มเนี่ยคามาเบ้โกอ่ะ อจุ้ยเนี่ยมายิ้นหยอกโลเสียคุณน่ะเปียวเข้าไปแล้วตัวอจุ้ยยิ้นน่ะตัวไอ้ตะฉะแหละปาผิดไปแล้วเสียตาเลยเปียวชิดูอ่ะโตบาปีเนี่ยเราบ่มันเนี่ยเนาะเออแล้วงาจ้องเนี่ยมาสมมุติว่าลบปีซียาวๆมาล่ะยีนี่ยีนี่อ่ะเลยหมาบ่พี่เนาะคุณน่ะโตเนี่ยตัวฉีดาแล้วปาบ่พี่เนาะอเมียยาบ่มล่ะฮะเมียก็เลย ตัวที่ชามาลุเดะคาจารอเนี่ยก็เน่ตัวละบ่เนาะพี่อาที่ชินเนาะจารุที่ยาเนาะโอเคเออเราจารุแลงาจองแลยาบีเนาะเนี่ยอุปัตเลติบีโกยโกตวยเนี่ยเนาะจ้วยจิมุแลติบีเออสีไว้จิญญ์กองนี่กูบลูชามะเลเนาะส่วนจารุก็
Mina Sinza Mino, this is ideally Yabu, Mina Sinza Buddha. Yakuza Machini Bori Chingu Buddha, the Wapa Wangin and the Pate Bissinalu Yare, Awangin and Lumu Quesidi, Utomo, Dilamu Pisi, Siwa name in my Queen Simil to Aluda Yare, no? A Tweejo Si, you are told no? Tweejo Si, you told of your Pisi, why won't two bound time a Swinny Pisi, Muzo Luya, no? Tweejo me, Time Yame, no? Dia. The Wapa Wingins are the Wap Zarabi City, no? The Laga Lumri Swan on the Yi Duty, Quezi Giri, Sayon Giri, Dingo Saro Lode Lungandi, no? Some BBC, Ponito Way Lungani, Gonzi Pia Wedi, Yagani, Tamuri, Buddish, Tadine, Lila Dine, no Tani, your idea in the room, Yanai, no? The Wapi Cisura Uma Solution, Waro, Waro, huh? A few of your side may, no? The Lagani and Nidazi, advancing. ก็ดูเลยเนาะสุขาวดีก็มีอะไรสักทางสาวยาเราไปสุดยอดเนาะอันนี้เลยมีอะไรกว่าอพยพจะดีกว่าเส้นทางนี้ไปบ่เนาะผมว่าเส้นทางเจ้าเนี่ยนี่เลยส่วนเจ้าต้องมีที่ยาวไหมอะไรแบบนี้บ่เนาะสุดยอดจริงนะเนาะเส้นยาวยี่ดีมาส่วนลงงานยี่ดียาวมีอะไรพิมพ์ตัวว่าโอ้ตัวเราลงงานนี่อยู่สะสมตัวเราไม่รู้ตัวเอาสูตรเลยเอาสูตรสิลงงานดีเลยว่าเสียดูแต่ลงงานว่าตัวเราดาวที่ช้า ลงในรูที่ชาวลงในรูขอวิโรธว่าคอนแทรคมีอะไรดาวเองเนาะสรุปอะไรมีรูเนี่ยตัวเรื่องส่งสื่อในวิสาหกิจเดินเนี่ยบอกเนาะลงงานจริงเนาะถึงกูสารุลงงานนี้ส่วนนี้นะในงานยาปิดตัวเนี่ยอันนี้บินบินส่วนนี้ในงานก่อนดีมีอารมณ์ในเมล่าตัดสินใจบอกว่าเนาะอายุสินใจเนี่ยส่วนบีบีซีเลยเนาะคุณอาสุรชินจะเป็นดูโลดาร์ว่าส่วนนี้โน้มน้าวส่งไปตรงในบีซีไปเลยเนาะวิสาหกิจการโลดาร์ที่เข้ามาเลยเนาะทารียันนี่บอกว่าปนิทวิเดลงงานนี้กงสีจ้าวเวร
ซีไวล์ลงเงี้ยนี่กวนเส้นลีลาเมย์ส่วนนี้ดมยามีตอนนั้นเดียวกันเนาะดมยามีดีเลยซีไวล์เจนยังเอาอย่างบุตรตุนิทานเนี่ยมวยมีมากวนเส้นลีลาบีเอาบาดีบุยาตุ้ยชิจิมยาวจุจุเกเรอะกวนเส้นลีลาสระตัวบีดอกว่าสิ่งที่จะเสียหายส่วนบีดอกนี่ดีดามาโรอะไรสิเดบาริลูอัตเล่เนาะทำอยู่ลีลาสุดาบุลูไว้เออดมยามีอยากตัวบีดอกลีลาเด็กขามา จ้างสิเดแต่ก็ดูดีสิเดทำไมแต่ก็มาบอราบอราทาวบอราดามุชิวทุกเกเรโอเดจ้าจ้างเวลงงานสิเดเนาะบริษัทยูนิเซอร์ดามีอันนั้นแต่ดิบสูเรอแล้วตัวสิเดจ้าลีบาลูไลเลสโรดามิลีเซียลีสวยไลด์เนาะแต่เราบอกได้เลยโอ้ดินดีเลลีไซนีบาริชิดเลยทุกคนดูไซนีสิเดเฮล่าทั้งหมดลงงานบาริชิดเลยดิมกุยมาสิเดเซนใช้ยูมุมีลงงานนี่บาริชิดเลยเด็กก้าบาริชิดเลยวงสามุลงงานบาริชิดเลยสุดที่ตัวเซียลีสวยไลด์ ใช่บิดออกมากูเย่คนอ่ะบิดเลยกูยิ่งกูด้วยจวนจิ้งหุ้นเนาะมีอุปกรณ์เลยปามเลยปอเนาะแล้วแบบแรงงานจ้างสินเดียร์เนี่ยแต่ยิ่งบิดตัวพาลงในทะเลสุดเอาหมดทั้งหลายเลยแต่เราอุปกรณ์เนี่ยก็พิเศษใส่เดียร์กูซาบิดออกดูสิ่งเก่าเลยกูเนาะซาบิดเลิกดาวก็สุดจริงนะเราเนาะเดี๋ยวมาตัวนี้ดูเบลูลงงานในยาวนาดูดาร์เนี่ยนักกุลาบเอชีเนาะมีอายุเอ็ดดีดีช่วยสุดที่ไปบอกกันลงงานใส่ในเสื้อใส่ชีเดียร์ดีจัดดูเนี่ยไม่เนี่
curious mind curiosity curious mind ဒီဆက်ဆုဆွေးအာမျိုးလဲပြောလို့ရပါတယ်ကျူရီယပ်စ်မိုင်းပေါ့နော်ဒီရိုစတီပေါ့နော်ဒီဆက်ဆုဆွေးအာမျိုးလဲပြောလို့ရပါတယ်ကျူရီယပ်စ်မိုင်းပေါ့အားလုံးကိုသွားပြီးတော့ဟိုတွေးဆုံးဆွေးဆွေးစကားပြောတဲ့နေဆိုတော့ပြောတာပါနော်စကားပြောမယ်ဆိုရင်အကျဉ်းဉဏ်ကောင်းနေရထွက်လာပါလိမ့်မယ်ဒါပြင်ကိုသွားတဲ့နေရာတိုင်းမှာလဲလိုက်ကြည့်ပေါ့ငုံဆောင်ဉဏ်ဖြင်းတဲ့ဥပမာတွေထွက်လာပါလိ
ဒီလုပ်ငန်းတွေလည်းဝင်ကြည့်လို့ရတယ်ဝင်ကြည့်ပြီးကိုးစားဆိုရင်မလုပ်မလဲအစီအကံသွားတယ်เนาะသူကကြောင်းဝအချိန်မီမရောက်ဘူးเนาะနောက်ပြီးတော့စောစောဆိုင်ရတယ်ဝန်ဆောင်မှုဉာဏ်ဖြစ်နေစိုက်ကဲပစ္စည်းလုပ်ငန်းတွေကလည်းအရေးကြောင်းစိုက်ကဲပြည့်စုံမှုစိုက်ကဲဝန်ဆောင်လုပ်ငန်းမရှိဘူးဒါမျိုးတွေပေါ့ကိုကပြည့်စုံစကားပြောရမယ်เนาะဒါဒီဝန်ဆောင်မှုဉာဏ်နဲ့နေရာလည်းဝင်ကြည
Ramaro, Tuaro, Yang to Wun Bees will be the Ware, Yang to Wun Bees Rabaules, Raw. Yang Tan in my power and a PC, Matu, my Tisha Lung and Uma Bilabo, no? Yang Tan in my power and PC, a Tisha, who? Sending Yang Tame, Gozi Dabri, my Yang Tame, Johnny Gomu, people may cheat a PC, Gondre May. Tolo des Raro, Aro, Gorang, Dima, Ludimbo, Gorang Toda, Gorabo, no? The people that were side are Saho, San, they looked up a total. Once I won a society yard, the security up in Sina, Pimmin looked at, said Sayon Tanshi, Sayon Bissinji, Pedre, Josie Wah, the white house, the child Lungani Palo Yamle, Ella. Your bone design, a boozy, wazi, titogari, wasaku togari, Dariaro, who are young tok won pays to be taught the matter. The long and the cook, no domestic. What are you, Bama Yamle, Paribolo Tolomle? Unsamu Bari Shimile, Tabi the Cha, Eddie Value, Eddie Value for the value edit called a cha hari party dolo yao mles or batua, swimming me, sinzame, no? Error tenoru the candle ma or the lots in general lots in Yababi, Earl Tenoru di Ebai Ma, Sunigalia, Candle Ma Bari Mamidle, Kepiova, Candle Ma. T Y Jen and Gong you sharp with jeans with Yamali, Bari Mammy Gavale. You know, see why long and diga lacana don't go by me, Upa, a mea yajin, Ubrin and Yijin, Pawanjin, Matika and Lochin. Being go to train and join Jim Mumuya Babiza and letting you move, Naku Pama Sayatta Muyarari, being Langa Johnson in a Loki Yang in Yabasia. Babi, Omare, no? Ami, can't him out by your gale, see why Jenya, Mammy Dilla. Can't him. Can't ma, when we do a long as a palate, Jorabi, see why a genius or a palate be, powder yes, see why a genya matter to yam as Sigan Jedia, powder yes, and now Ted to yam, maybe joining yam, but do Jama Malapalo Bones and Jama Malis or Lady Chapter Habas, yeah? Molly, I saw Sadro Jirave. Oh, mommy, see why long at Musaris for a palate? Let me lose you, Badilla, see why long at Musaria. ออนทาวเนี่ยละกาครับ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 คร
เสียสวดาไปมีดาใบเมลูกองซุงซีไว้อัจจัญญันตะคู่ผิดตัดยืดเฉยอ่ะเนาะกองซุงซีไว้อัจจัญตะคู่ผิดตัดยืดเฉยจริงสวดาหาเลยยืดจิบาได้เนาะเอ้อบาเลยสรุปผิดตัดไม่ยืดเฉยมะเลยเนาะกองบีตัวอัจฉะอารมณ์20อัจฉะ20เราชื่อเลยเปียเอาผิดๆผับๆผิดๆผับๆผิดๆมาสมองเนี่ยจะมาซื้อนี่จ้ะ မတိကမိတိအရာလေးဆိုတော့ဖောက်တယ်စိတ်ကျင်တဲ့အောင်မိတိလိုအပ်ချက်တွေကိုဖြည့်ဆည်းမလဲဖောက်တယ်စိတ်ကျင်တဲ့အောင်မိတိကုံစီနဲ့ဝန်ဆောင်မှုကိုဖြည့်ဆည်းရမလဲတဲ့เนาะအဲ့ဒါကဖောက်တယ်နဲ့ပတ်သက်တာမိတိအရာလေးဆိုတော့เนาะအာပစီကိုစဉ်းစားရမယ်เนาะအာပစီလေဝန်ဆောင်မှုလားเนาะဒါမှမဟုတ်ကုံစီလားเนาะဘယ်ပါလဲဆိုတော့မိတိကုံပစီနဲ့ဝန်ဆောင်မှုဖောက်တယ်တွေကလိုချင်နေရလေเนาะမြင်လားမ
twee go pao de lo ha ya de no company si ye twee ya belo ye twee myo customer ya lo jin le di longan twae company si ne won swa mu ne patat pi lo belo tadin chat let twee ti ba de le de di lo te longan twae yi du re ya pao de phit la ma le no belo longan ni pao de phit la ma le pao de re ya te longan twae long law ma la ko ye si bwa pyan bet de ya ba de phit nai ma le သူရဲ့အာသာချက်အာနာချက်တွေအာနာချက်တွေအတိပြီးပြီလားပေါက်တယ်လိုချင်တဲ့အရေးသွေးကိုရှိတဲ့ကွန်ပျူတာနဲ့ဝန်ဆောင်မှုကိုသင်မိခဲ့တော့ရရှိနိုင်တယ်လေတဲ့နော်ပေါက်တယ်လိုချင်နေတဲ့အရေးသွေးရှိကွန်ပျူတာနဲ့ဝန်ဆောင်မှုအတွေ့အကြောင်းမိများအထင်သင်သိပါတယ်လေတဲ့လုပ်ငန်းအတင်းဇေယျလက္ခဏာတွေကိုယ့်ရဲ့ခုနကပြောတဲ့ကိုယ့်ရဲ့ကိုယ်သွေးတွေလိုင်းလိုင်းလိုင်းဖက်ညီးရလားတဲ့နော်ရလားဒ
အဲ့တော့ဒီလုပ်ငန်းကဒီနေ့မှာလိုအပ်နေတာကိုသင်ဘယ်လိုသိခဲ့တလဲတဲ့။နောက်ဆယ်နှစ်မှောင်ဖြစ်လာမယ့်စီးပွားရေးအခြေအနေကိုဆက်ကူးကြည့်ပါတဲ့။ဆိုလိုချင်တာဒီလုပ်ငန်းကဆယ်နှစ်လောက်ဒီခံနိုင်ရေးရှိနေတလားပေါ့နော်။လုပ်ငန်းနဲ့ပတ်သက်ပြီးတရင်ချက်လက်လူပင်နေရာရမလဲ။ဒီလုပ်ငန်းမှာဒီလုပ်ငန်းမျိုးစားလုပ်ငန်းမျိုးစားတစ်ခုတည်းရှိနေသလား။ဟိုနဲ့လုပ်ငန်းတူပြို
malay. Kuwa tu miare tujuh orang. Outstanding mo, piye orang. Miare cium orang balu malay. Ilongan amimi suriu timi gidi tu. Tu jauh timi ya balale. Ilongan tu, pegel. Nampi orang PC kiri ya, mini ya, sahu tu anjing bunda. Tuah mete madala. Ilongan sah demo luar ini timi do, mili ni ya, ya mili. Jenis si lau si dek mian. Eh jenis si lau piye ya, tu. Pih biro ma, islari ala jono pih sama mas, baru kalau ni, pih si cilu jale, pih dua di dulu dek dek, sejali sulai tau, no, kalau domia ni ya dua di mui mat deh biro, lo lo jale lungan tu, idea ni legu lah tu thala, idea ni legu lah thala deh, mat, main jai sulai lungan, mato, wah, tak dulu di cawan awal ni si dek tu cawan lu, tu ni ni ya cawan ni ya, cai sulai lungan luar deh so ti lah deh. Now, biru teri upian yang ni lumba tu ti lari. Saus sain lumi kau mai suah tu ti lari. Now, solar battery ada ni lumba. Solar dia hari buat, no? Rari lumba tu. Eh, kena beri cendera siapa di mana? Kena beri mego ma macam apa buat? Si ni si tu buat. Mahu usul ni macam buat, no? Ini yang lembab balau yang ni buat cila, no? Penasih ma tuah amanga sengaja yang malah, no? Sudu jenah. Macam ini jadi suai. Biru lumba tu suai mama. Nasema, nasibira mama secau yang melabu. Saus sama, pegang mana mian-mian yang melim, sudu jenah. No, wo ceri aro easy palu jari, cuma lo decide jenah kumpi sama sudu. No, lo, eh mana mian-mian yang jenah wo, eh mana mian-mian yang lo ngah, lo dengen sudu jenah. No, lo, cumi jari sudu lo ngah, dia. Tuh, cuma ada hingga wadana pari, busui mengui mah borang sauni mian lah biar sauni dia lo ngah. Alari, orang itu pun saya suelungan simpi ni, lu awak cari duit malu, lu terlalu bem, masih u, selalu jenah competition masih u, competition masih u, tengah bem masih u, kami usung jadi nabo, no, how tele ni ari, no, lu dahulu ni malu pun ni seorang macam ni dia, tunggu ini ari, memiau, udah main ni ni beli, udah mati ya sa, kau ini ni ya beli, no, kecil lekai ni, bimana orang bimana ni, taro, no, atau taro. Duri ni tu susah sangat, nanti tu lucu ni, apa dia usah, cai suai lumba, no? Hobi, beru lumba yang cia. Kalau lumba ni, ini kau ni, wujud di mana, tu webo terburu, tu macam mana jauh, duri ya, no? Siji jauh, tu dijaro. Kalau beru kaca jauh, tu dah abah, no? Adio, di mana beru saya masih u, solo jenah, di mana competition masih u cipta, no? Kalau tu a, siji cobi fashion cara, usaha kau kau ni dia, siapa tu nene? Jema terusai mah, yang awak tuah terusai mah, lu kehulur lor. Bukan sahri ni patut dari, kimi dia, mesti gede, no? Kamu ni ye dua, wo teri, belu cuci apa macam tu? Tiada, suruh jenah tu nahlir lor, jangan lengan jauh nahlir lor, no? Aduah, duri ni terus pelu suruh mah, fashion design ni pandi yang mah, terusai pun yang mah, wadah nahlir pare, suruh jenah tu wadah nahlir pare, lu cina sana sih deh, no? Kalau seni suruh dia mah terusai ni nyai, udah no, mah punai nahlir me. Saya ngaga lah belas suruh duri wo kehulur, darah ni ni tu lelah om aku, no? Amiya kau yang ni mah, jangan lu ni mah bahari, sulu jenah amiya yang ni, lengan jauh ni dia kai, no? Tak perlu lu kan? Saus saya untuk cuci lagi, ni mah. Saus saya ti sembilan belas tu bosi, so ni awak jadi mie, ni ada lu kan? Oh tuan Andrew mahu deh, so apa dia tuan tim bini awak tu, tiga tuan information yang ada tu, bawa terin cile be, terin cile ya buat imbadan yeji bar, siwa lu kan ni bawa, no? So oh di information yang abu tu, lay share kah mana tu, yang hari information ya, tapi dia tu dah tenang dah halu yang abu, no? Jadi terus abu dah lewat, we ini ya, terus touchy pilih, abra lengan lepas kriya terlalu lari, kekasih minat dia kriya ni, dia kriya yang abu, lengan ni nyai si nebi, di malas si mii ya, macam macam pilih tu jom, pilih ni cah, cah le si le, or tadi tu ne, kaini musi ni ne, sura lengan, or siwa lengan ni, ukuran si le lari kah mana, no? Di Sign kap yang twin pop train surabo. Sini ni apa dulu dia? Sign sura, sign pension ni, kas sura, lekar mari, piang sura, piang bed di,
Abro, twins rock, combisi, twin and luri. Mangona say, be rude, man, go, pian twimelu, go up yam mabo. Not so good enough. No. You're all, it's a baby. A lala, she the pout dairy. No, think only pout dairy. The rinchel, sorry. The rinchel appear to me, I will let the body. The rinchel appear, no. The rinchel go, the rin pin and luri. Every time I eat it all. Who a pout dairy, pillan and a pout dairy, potential customer, Dora. Potential customer in a thought tree with a gabio de ne, no? Or chassin in a tree with a gabio de ne, no? Or quit never go, chin and me out, chibi, no? I'm your solution, whatever you sign up and twin pop the demo. Now, our solution is you are in a part of the Quincy Lila B. The Nichelady, whom ya yala valime. Yala biroma through up, the root, Nanganamaro through color swap analysis to corre, SWOT, what man? Quit Ataje. Energy, strength, weakness, number one, three and four, three are opportunity, four are opportunity, three, four are threat, but no. Bro, you are a kakalu block for it. Ada J, Anaje, Queen Lane, Chinchamu. The Apoana Kua, no. Ada Jane, Anaje, strength and weakness are who longer a twin backup in her. Who a cook by mock, no. Queen Lane, Chinchamu, Pimpa. Pimpa. Yabani go labiro, lapilla me po the opportunity say, no? Threats are all goe avendadi, the same or about, oh, Tainta Moody, Parishid Lesrao, Lila Moody, or Akakama, Daisy Yami do Lila Lady Kajaro, no? Ada Jesra, a twin, no? Put up the Ada Je Anajesra, a twin bagapida, Queen Lenin Kinjamusra, a pin bagapida, no? Or Ada Je Anajesra, a twin, no? Go ahead, strength, no, no. Weakness, no, the opportunities, Quinlani, no, Tejamus or threat, no, the Jamu, Yariu, Kuti would do it, or Tomyami, eh, Adariu, to cool you to Pamio, say Abia Sway. No, say good Lunga Biru, Lunga Masui, do ye Adajidia Bali, Anajidia Bali, Quinlania Bali, Tejamuria Bali. Sinichara, no, to look high, no. Yali, the Seal, the Guagu, Piami, Kulung and Malay, who long answer in Yamano, Palung and Biluyano, Que Sajidegu Malayari, the Ali, or Palayari, and Gamara struck analysis of Tongari, Que business Malayari, Que Sajida Malunga Malayari, Coco Dan and Luluyari, Que Adaje Anaje, Que Quinlan, Que Chin Chambu, Rabbiless or Cobu, Luluyari, Lubi, the struck analysis in air. Ea Mamiani, let you yard. Majila. Adaje Anajama, Tilungama, Adajene, Anaje de Bumiavala, Miani, sorry. Not a county. Tilungama, Queen Lane, Queen Lana, Jijamu de Bumiani, Badala, Miani, sing county. No, Tilungama, Adaje de Belashi, there's a manager, Biluyari, must. Mabirai, Benaku, no, Adajega, Legurama, no, Degushi, Lebo, no, the Yuyai. Queen Lan, Belashi, the Lay, Nakushi, the Nipple. The anarchy to go blue pishin mele, and out of the carriage, Sala Yari. Ro, Tibaga, no, the other gene quilania, Tibaga, anagene, change our mood, Miani be sushi, Tilonga, Omibu, Ta, the Jawabi, so Lu Yari. No, did he send Amdigna? Did he send La? Shimaya, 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 ก็หมดเลยซื้อแกบ่ซันเนี่ยยืดชื่อเลยแห่ล่ะดาด้วยอาตาเจ็ดเลยล่ะตัวเนี้ยไม่ถูกเข้าใจมั้ยล่ะยืดชื่อพี่ก็ได้เนาะน้าเลยยืนชื่อเลยไซน์ดีเนี่ยตัวเนี้ยไปดูเนี่ยนี่เลยอันนี้จะก็เราสังเกตงานอาชีพไหนนี่เนาะควีนแลนด์ควีนแลนด์สรเอาเปลี่ยนบ่เนาะควีนแลนด์ออปปอร์ทูนิตี้ที่เทโรลงงานนี่บิ่แล้วเนาะเทโอเทติเทจีล่ะเนี่ยเทอลาลาชื่อปอกตัวเนี้ยโอ้โหยังไม่ตัดหน่ายจริงเนาะเคซีเนี่ยซินเซ่ไม่
no? Future Pimpan and cool opportunities, poor Bill Yamia Pilan. Change our move out of Pilan and Yabu didn't think only, but input Judy by Telan and Yabo, a Pilan and a change our move, no? A Birido, Wooten Yadi, Zicho Biro, Yabia Shije, Birido, Birote, Yami Long and Chinese, what competitive dance any ball on any, that change our move. Draw Kualo swap analysis of Lime solution. Ibeka, Yabi, Swinta, Kogota. Adabi, Usalo Yabi, not Sujana. Idiyano, Sharo.
Yala, Shinamdi, no? Shimaizia. Okay, not slide to me. Obi go by Siway Chenyan, Suranya Male, Siway Ma, Wonsamu Shive, Tolo Mushime, Lelly, Lega, Sabu, Mimu, Longani Shime, Rock, Wetoko, Osamuria Bale, Tanoi Pauteria Bale, Pauke, Sitina Lucia Bale, Kali Delay, General Ruga, who Yambi Ross, go by Siway Chenyan, Suranya Ma. Sierra's Marugu. So, in the DG, you can denominate solution. Let the road, Lemu Ligging and Lulu Yai. No, Ru, go by CY Long and Lidu, Bari Lomle, to a pout the Lidia Lule. No, pout the decision and Luacha Parile, through the Shia Mid Longane. Ilungane Patrick Twitcho, Junchin Boo Twitcho, Buddha, CY Siku, Hitcher Chong Yen. Ah, we won't swam with Pipi. Tolo move with Pipi, Lelly Long and Pipi, Laga Long and Pipi, Sabu Movie Long and Pipi. No, Tali did net. ยาบ่ได้เสียบ่เวดีกันพี่ว่าเองลงงานลงมั้ยสมมุติที่ต้องว่า ကိုယ်ကိုယ်တိုင်းလည်း not in a need nearly Miava Visure Cajaro, General Rima Yala Bames, Tanaine, Hadi also General Walla to be a Saluyam Lamdi, no? Tanai Tobo Sangalas with Saluyam, sending Lizangala. And then basically, Janida Lidish in Italy, no? Sending Lizangala via Salaya, no General. Mizadi can analyze. Okay. Okay, Masia. Maybe, no? Send an idea on everyone. Okay. You are. I got a line down to a line.